ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြည်ဘော်တွင်14ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနှစ်ကြောင်းသောတရားဖြင့်နိဗ္ဗာန်ရောက်ပုံတရားတော်အဲလိုမေးတော့ဒဂရမတွေယခုစိတ်တွေဟာတစိတ်ပြီးတစိတ်ဖြစ်တစိတ်ပြီးတစိတ်ဖြစ်ဖြစ်ရှင်တဲ့စိတ်ပေါ်ခြင်းလို့ပေါ်အဲ့ကဲတော့ဒီစိတ်ကဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်တခါတော့ဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဆိုရယ်မိမိပေါ်လိုက်မိမိနံပေါ်လိုက်မိမိပျက်စီလိုက်မိမိပေါ်လိုက်မိမိပျက်စီလိုက်သမှုရိသ္စာနေရနေပြောဒီတိုင်းပြောရမှာပဲဒါဖြင့်ဒကာဓမ္မတို့သန္တရာဆိုတာပါပါလေမိမိအသေးများတာသန္တရာဘာလို့ဆိုကြ?မိမိတေများတာသန္တရာလို့မှတ်ထားလိုက်ကြပါ။ဒါဖြင့်သန္တရာရှိသန္တရာရှိဆိုတော့ဒကာဓမ္မတွေကမြုံနဲ့မကြောက်ကြဘူးနော်။အခုတေတေချာချာတေတော်မှာတစိတ်ဖြစ်ပြီးတစိတ်ပြတ်တယ်ဆိုတော့မိမိတယောက်သေးတာပဲ။နောက်တစိတ်ဖြစ်ပြီးနောက်တစိတ်သေးတယ်ဆိုရင်တော့မိမိတယောက်သေးတာပဲဆိုတော့ညံ့ဖို့လိုသေးတာ။ဒါဖြင့်သန္တရာရှိဆိုတာကမွေးလိုက်သေးလိုက်မိမိမွေးမိမိသေးတာမိမိဖြစ်ပြမှုမိမိခဏခဏသေးတာအများကြီးတွေ့ကြုံရတာကိုသန္တရာရှိတယ်လို့ခေါ်တာပဲမှန်ပါဘူးဒါဖြင့်သန္တရာရှိဆိုတာဒကာရမတို့အကောင်းမြတ်ပါကြရတာမှန်ပါဘူးခဏခဏသေးရတာပါခေါ်ကြမှန်ပါဘူးသန္တရာရှိတာပါခင်ဗျာဒါဖြင့်ဥက္ကမောင်ရမရှိခြင်းပါနဲ့တော့နော်မှန်ပါဘူးခင်ဗျာဒဂရမရေရှိခြင်းနဲ့စိတ်ဖြောက်ကြပါတော့မရှိခြင်းမှန်တယ်သန္တရာရှိတယ်ဆိုတော့တခြားသံမြင်ညပြောလိုက်တဲ့အခါကျတော့သန္တရာရှိတာဆိုတော့ဟိုဘဝနဲ့ဒီဘဝဒီလိုထင်နေကြမဟုတ်ပါဘူးတဲ့ဒဂရမတို့ခန္ဓာအာရဏတွေမပြတ်လျာသန္တရာလို့ဆိုပေါ်ဥက္ကမောင်ရာအခုဖြစ်အခုပြည့်အခုဖြစ်အခုပြည့်ဒီရှိနေတာကိုဆိုတာမှန်ပါဗျာတပည့်ကြလားသန္တရာရှိဆိုတာဘာပါလိမ့်ဒဂရမတို့အခုဖြစ်အခုပြဲဆိုတာတွေခဏခဏမွေးခဏခဏသေးခဏခဏမွေးခဏခဏသေးအနေမပါဘူးဆိုကြပါလို့အနေမပါဘဲနဲ့မွေးလိုက်သေးလိုက်မွေးလိုက်သေးလိုက်မွေးလိုက်သေးလိုက်စိတ်တစ်ခုပြဲလိုက်စိတ်တစ်ခုပြဲလိုက်ပေါ့ဗျာဒုတိယစိတ်တစ်ခုပြဲလိုက်ဒုတိယစိတ်တစ်ခုပြဲလိုက်တတိယစိတ်တစ်ခုပြဲလိုက်တတိယစိတ်တစ်ခုပြဲလိုက်အဲ့ဒါဘာခေါ်ကြသံဃာပါဗျာသန္တရာဆက်နေတာလို့မဆိုနိုင်ဘူးလားဒါဖြင့်သန္တရာကိုတူတူပြောကြဆိုဆိုတော့အသေးချင်းဆက်နေတာသန္တရာမှန်ပါဗျာဘယ်လိုမှတ်ကြအသေးချင်းဆက်နေတာသန္တရာအသေးဆက်နေတာသန္တရာလို့ဘုန်းကြီးတို့ကဓမ္မတွေမှတ်ကြကြမှာအကယ်ဘုန်းကြီးပြောတာကအသေးချင်းဆက်နေတာသန္တရာလို့ဆိုတာကိုဓမ္မတွေကဩဘုန်းကြီးပြောတာတော့ကြားရပြီကိုယ်တိုင်းမိမကြည့်ရင်သေးတယ်ဆိုရင်ခန္ဓာကိုယ်ပြန်ကြည့်ခန္ဓာကိုယ်ပြန်ကြည့်လိုက်တော့ဥက္ကမောင်ရေတခုသောစိတ်ကဖြည့်ပြီးပြက်နောက်တခုသောစိတ်ကလည်းပေါ်ပြီးပြက်နောက်တခုသောစိတ်ကပေါ်ပြီးပြက်ပါတယ်အဲ့ဒါတယောက်တယောက်သေးနေတာမဟုတ်လားသေးတော့ဒါဖြင့်အသေးချင်းဆက်တာဘာခေါ်ကြသန္တရာပါဗျာဒါဖြင့်သန္တရာရှိခြင်းကြသလားလို့မေးတယ်မရှိပါဘူးဗျာသန္တရာဆိုတာဘဝကုမသန္တရာကဒီဘဝဆက်နေတာအသေးဆက်နေတာလည်းဘယ်နဲ့ဆိုကြမလဲသန္တရာပါဗျာဒါအပြောကိုဘုန်းကြီးပြောတာကိုဒကာဓမ္မတွေကမယုံသေးလို့ရှင်ညာနဲ့ခန္ဓာကြည့်လိုက်ပါပါဘုန်းကြီးပြောတာမယုံသေးညာနဲ့ခန္ဓာကြည့်တော့ညာနဲ့ခန္ဓာကြည့်တော့စာကျင်တဲ့စိတ်ကလေးပေါ်လိုက်ပြက်လိုက်စာကျင်တဲ့စိတ်ပြီးကြလာရင်ဒကာဓမ္မတို့စိတ်တော့ကျင်တဲ့စိတ်ကလေးပေါ်လိုက်ပြက်လိုက်အင်းရေတော့ကျင်တဲ့စိတ်ကလေးပေါ်လိုက်ပြက်လိုက်ခန္ဓာကိုယ်ခန္ဓာတွေသေနေတာမဟုတ်ပါဘူးမှန်ပါပါကိုယ်ခန္ဓာဝိညာဉ်နဲ့ခန္ဓာသေနေတာမဟုတ်ကံဒီအလုံးစုံဓမ္မတို့ဘာဆိုကြမလဲသန္တရာပါဗျာသဘောပါဒါဖြင့်ဒီသန္တရာကြီးကိုဓမ္မတွေကပျော်စရာများပါလို့ရှင်းခြင်းရတာလားမသိလို့ရှင်းခြင်းဘယ်လိုဆိုကြပါမသိလို့မသိလို့ရှင်းခြင်းတာတဲ့ပြုံးတယ်ဓမ္မတွေကပစ္စည်းလေးရလို့သားနဲ့သမီးနဲ့တွေ့ရလို့ပြုံးတယ်ပြုံးတဲ့စိတ်ကလေးလည်းဥက္ကမပြုံးပြီးသေးပြန်တာပြုံးတဲ့စိတ်ကလေးလည်းပြုံးပြီးပါဖြစ်တယ်ပြပါဘူးပြုံးတဲ့လူတယောက်သေးပြန်ပြီဒကာဓမ္မတို့အဲ့တော့ပြုံးတာလေးကပြုံးတယ်ဆိုတာရှိသေးတယ်ပြုံးတဲ့နောက်ကသေးလိုက်လာတာပဲမှန်ပါဘူး
အဲ့တော့ပြုံးတဲ့လောကသေးလိုက်လာတယ်မဲ့တယ်ဆိုတာတော့မအဆုံးမရတဲ့မဲ့တဲ့လောကသေးလိုက်လာတယ်ဒါဖြင့်အသေးဆက်တာဘာခေါ်ကြလဲမှန်ပါပါဘုရားအဲ့တော့ဘုန်းကြီးပြောတာကဇာတဲ့ကပြောနေတယ်ကိုယ်တိုင်မြင်ဉာဏ်နဲ့ရှိပေးမှန်ပါပါကိုယ်တိုင်မြင်ခြင်းဉာဏ်နဲ့ရှိပေးလိုက်လို့ရှင်ပြန်ဒါဩတဘောရဲမှာပဲအသေးပေါင်းဘလောက်တုံးလို့မေးလို့ရှင်ဘယ်နဲ့ဖြေကြလဲမင်းပါပါရုပ်ဘက်ကဆိုလို့ရှင်မျက်စိတမိတ်ကိုဂရေ9000ရုပ်လဲနေတာနံဘက်ကဆိုဂရေတသိန်းနဲ့မျက်စိဓမိတ်ကိုသိနေလားအသေးပေါင်းအသေးပေါင်းမျက်စိဓမိတ်ရုပ်ဘက်ကဘယ်လောက်တယ်9000ဂရေ9000ဂရေလေးထိုက်ပါဦးမောင်ရုပ်ဘက်ကမျက်စိဓမိတ်မှာဂရေ9000ဒါကိုဥက္ကမောင်တယောက်ထဲလဲနေတာသေလိုက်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 လဲသေလိုက်အစားထိုးလိုက်သေလိုက်အစားထိုးလိုက်လဲနေတာရုပ်ဘက်ကဘယ်လောက်တော့9000နံဘက်ကဂရေတသိန်းနဲ့ဒဂါရမတော့နံဘက်ကဒဂါရမတွေသေနေတာဘယ်လောက်တဲ့တော့ဂရေတသိန်းအဲ့ဒါမျက်စိတမိတ်အချိန်မှာဂရေသိန်းလဲသဘောကျအဲ့ဒါလောက်တောင်ဘုန်းကြီးတို့ဒဂါရမတွေအသေးဆက်နေတဲ့ဥစ္စာကြီးဟာသန္တရာလို့ခေါ်တယ်ဒါပြန်အသေးကောင်များတာသန္တရာအသေးထက်တာသန္တရာအသေးဆက်တာသံသရာအသေးများတာသံသရာဟာဒါပြန်သံသရာမရှင်းသေးဘူးလေဒကာရမတို့ပြန်လေကိုယ်ခန္ဓာပြန်နေတာမဟုတ်ပါတော့မှန်ပါပါဘောပါကြဗလားဒါပြန်ဘုန်းကြီးတို့ဒကာရမတွေသံသရာဆိုတဲ့ယခုဘဝမှာပဲအလောင်းပေါင်းဘလောက်များများသိရသလိုဒါပြန်ဘဝများစွာသံသရာမှာဆိုလို့ရှိရင်ဘဝများစွာဆူတောင်းတဲ့ပုဂ္ဂိုလ်များအသေးကဲလုံးတယ်အသေးကြိုက်လုံးတယ်ဘုကမောင်ဆိုရမယ်ဆိုရမယ်အသေးကြိုက်တော့ဓမ္မတွေမသိတဲ့ပုဂ္ဂိုလ်မျိုးကြိုက်တာပဲဆိုရခုလားဆိုရပါဗျာအဲ့ဒါကြောင့်တန္တရာကြီးမုန်းကြပါတော့ယွံကြပါတော့လို့ဆိုတာဘုန်းကြီးကပြောတယ်လို့အောက်မင်းမလဲကိုယ့်အကုန်ညာနဲ့ကြည့်ပြီးမုန်းကြသမှာဆိုရပါဗျာရှင်းကြရှင်းပါဗျာကောင်းပြီဒါဖြင့်ခန္ဓာတွေမပြတ်သေပွဲဆက်နေတာတန္တရာဘုကမောင်ပါရခန္ဓာရုပ်မပြတ်သေးဘဲဆက်နေတာခန္ဓာရိမပြတ်သေးဘဲဆက်နေတာသံသရာလို့ဆိုတာဓမ္မတွေကမှတ်ထားလိုက်တော့အဲတော်တော့ပါပြီတန်တော့ပါပြီဒီဒုက္ခကြီးရပြန်အကြီးဆုံးသောဒုက္ခပါပဲထိုင်နေတဲ့ဇာလဲထားတဲ့ထိုင်နေတဲ့ယုံနာဟာအဲထားတဲ့စီမပါဘူးသေရခဲ့တယ်ရနေတဲ့ယုံနာလည်းအပေါ်ရောက်အောင်မပါဘူးသေရခဲ့တယ်ဆိုတော့ဘုန်းကြီးတို့ဓမ္မတွေအသေးဆက်တာသိကြပါလားသိကြပါပါအဲ့ဒါဘာခေါ်ကြလဲသိကြပါပါဒါဖြင့်သိကြဆိုတော့သိကြဆိုတော့ဆိုတာကိုသတိပေးလိုက်ပါနဲ့သိချိန်နဲ့ရောက်ပါပြီဆိုတာဥက္ကမောင်တို့သတိထားပါမှန်ပါပါဓမ္မတွေသိချိန်မရောက်သေးဘူးလားမျက်လုံးနဲ့မရှိနဲ့ညာနဲ့ကြည့်လိုက်ဦးဝန်ထဲမှာရှူတဲ့ရှိတဲ့စိတ်ကလေးများဒိတ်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 ရင်တတိယတစ်ခါသေးတာပဲတတိယတစ်ခါသေးတာပဲไกลดาဖြင့်ဒီတန်ဃာကြီးကိုဇတ်သိမ်းကြလို့ဇတ်သိမ်းကြလို့ဆိုတော့ဥက္ကမောင်နှလုံးနှင်းနဲ့ပဲမနေရလို့ပဲသိမ့်နိုင်တာပြောပြမယ်เนาะနှလုံးနှင်းကသိမ့်နိုင်တယ်လို့ပေရကောပရိသပါဠိတော်ကလာတယ်ဒုဝေဟေတုဒုဝေပစ္စယသာဝကတသမာဓိဋ္ဌိယနှစ်ကြောင်းတည်းရှိပါရကွာတောက်ကမဲ့ရဘူးရတော့နှစ်ကြောင်းတည်းရှိပါရကွာတောက်ကတွေမဲ့ရဘူးရဘယ်နှစ်ကြောင်းလဲဒီတိုင်းမှာရေးထားတောက်ကတွေဖြစ်ဖို့ရနှစ်ကြောင်းတည်းရှိပါရဒုဝေဟေတုဒုဝေပစ္စယတောက်ကတသမာဓိဋ္ဌိယလို့ဝေဒကောပရိသပါဠိတော်ရှင်အနန္ဒာရေးတာပါရှင်အနန္ဒာဟောတာပါနှစ်ခုသောကြောင်းသာရှိတယ်တောက်ကပါရဉ္ဉဏ်ရဖို့တခါရဏိဗ္ဗာန်ကြီးကိုအရောက်သွားဖို့ရာဘုရားစုလံပါနဲ့လဲဝဲရံလဲရရံနဲ့မပါမနဲ့ကျုံရနိဗ္ဗာန်မြန်မြန်ယူပါတော့မယ်ဆိုရင်နှစ်ကြောင်းနဲ့ရတယ်ကွာရတယ်နေယူမယ်ဆိုရင်ပြန်ဘယ်နှကြောင်းနဲ့လဲနှစ်ကြောင်းပါဒါကြောင့်ဒုဝေဟေတုဒုဝေပစ္စယသာဝကတသမာဓိရှိယဥက္ကမောင်ဂျေနပ်ပလာဒိဗ္ဗံမရှင်းသေးပါဘူးနော်ဒါတော့အချင်းချုပ်တော့နားလည်ပြီဒီအခုရရင်အခုယူမယ်လို့တောက်ကပါရမီညာနဲ့အခုရရင်တပည့်တော်အခုယူမယ်ဖះရှင်နှစ်ကြောင်းတည်းသာဒကာရမတွေကြိုးစားရင်ရတယ်ဗျာမှန်ပါပါဘယ်နှစ်ကြောင်းနဲ့နှစ်ကြောင်းပါပါ
ဒါကြောင့်ဒုဝေဒုဒုဝေပြည့်စရာသာဝကတသမာဓိထိယာလို့ဆိုရဲပါဠိလာထားတယ်နော်တပည့်ငဃာဓမ္မတို့ဒီလိုစာရကျမ်းဂန်တွေသိပြီးကလာနေပြန်တော့တော့ဩသာဝကဘာဝိညာဉ်နဲ့ဝါတတဗံတရာဂနာဂန်ယန္တာဖြစ်ဖို့ရာစုကြီးတွေမပန်ပဲနဲ့နိဗ္ဗာန်ရပြီးရောဆိုတဲ့ပုဂ္ဂိုလ်များဖြင့်နှစ်ကြောင်းနဲ့ပဲကိစ္စပြီးပါတယ်လို့ဥဟဟောထားတယ်မှန်ပါပါဗျာနှစ်ကြောင်းနဲ့နော်မှန်ပါပါဗျာဘယ်နှစ်ကြောင်းပါလဲနှစ်ကြောင်းပါဗျာဩနှစ်ကြောင်းနဲ့နိဗ္ဗာန်ရောက်နိုင်ပါတယ်လို့ဆိုသဖြင့်ဒကာဓမ္မတို့တန်ត្រာမရှိခြင်းလဲဒီနှစ်ခုကြိုးစားလိုက်ပြီးတာပါပဲဆိုတဲ့ဥစ္စာဖြန့်လန်းပေါ်လာမှန်ပါပါဗျာတန်ត្រာမရှိခြင်းနှစ်ခုသာလုံးလုံးတော့နှစ်ခုလုံးလုံးလို့ရှိရင်ဖြင့်ဒကာဓမ္မတို့ဥဇဏဇာသေးဇာတွေပူဇော်ဆွေးဇာတွေဖြင့်အကုန်စာသိမ့်ပါれလို့ဆိုတာပေတကောပရိသပါဠိတော်မှာရှင်အနန္ဒကဟောထားလို့ဘုရားကထောက်ခံကြပေးထားတာသံဃာနာရင်စာပဲလို့သိချာမှတ်ပါမှန်ပါဗျာ။အဲဒီဘက်ကတကယ်ကိုမြတ်ဆိုတော့တကယ်တည်တော့ဘယ်နှကြောင်းတယ်တော့မကြောင်းပါဘူး။နိဗ္ဗာန်ရောက်တဲ့နည်းနဲ့ယူမှရှင်ဘယ်နှကြောင်းအထောက်ရ။မကြောင်းပါဘူး။အေးစူးကြည့်ပါမဟုတ်ပေါ့ဗျာ။မှန်ပါပါဗျာ။နိဗ္ဗာန်ရရင်ပြီးရရှင်ဖြင့်ဘုန်းကြီးတို့တရားဓမ္မတွေနှစ်ကြောင်းနဲ့အထုတ်ပါကွာမှန်ပါဗျာမြများနေသေးလားမှန်ပါဗျာနှစ်ကြောင်းနဲ့အထုတ်ပါကွာရပါတယ်ဆိုတော့ဒုဝေဒုဒုဝေပြည့်စရာသမာဓိတာကတသမာဓိရှိရာဒိုင်းနှစ်ကြောင်းကိုပြပါတော့မှာဥက္ကမောင်ကြီးမှန်ပါဗျာတင်းနံပါအကြောင်းကပရဒေါသဂောတောသစ္စာအနုတန္တိရပါလိတော့သစ္စာနဲ့ပတ်သက်တဲ့တရားနာရမယ်ဒါတကြောင်သစ္စာတရားကိုနာရမယ်ဒါတင့်နာမှာကြောင်သစ္စာတရားနာရမှာကတေးသေးချာချာစဉ်းစားဥက္ကမုံသူပြင်တရားမပါဘူးဗျာမှန်ပါပါဘယ်တရားလဲသစ္စာတရားပါဗျာသစ္စာတရားနာမှုသည်တင့်နာမှာအကြောင်းပြီးသွားတယ်မှန်ပါပါဣဇတ်တင်းစာယောနိသောမနတိကာရောမိမိခန္ဓာကိုယ်ထဲမှာနှလုံးသွင်းမှန်ရမယ်။ဟောနှစ်ချက်ဗျာ။ဒါကနှစ်နာမတ်နော်။မှန်ပါဗျာ။မိမိခန္ဓာကိုယ်ထဲမှာနှလုံးသွင်းမှန်ရမယ်။ဒါကနှစ်နာမတ်နော်။နှစ်နာမတ်ဗျာ။သစ္စာနဲ့ပတ်သက်တဲ့တရားနာမှုကနှစ်နာမတ်ဗျာ။မိမိဣဇဒ္ဒခန္ဓာရဲ့မှာနှလုံးသွင်းမှန်မှုကမှန်ပါဗျာ။ဩသစ္စာတရားနာမှုကနှစ်နာမတ်ဗျာ။မိမိဣဇဒခန္ဓာထဲမှာနှလုံးသွင်းမှန်မှုကမှန်ပါပါဘုရား။ဤနှပါးနဲ့ပြည့်စုံလို့ရှိရင်ဖြင့်ဘယ်အချိန်မှဆိုနိဗ္ဗာန်ရရကွာ။မှန်ပါပါဘုရား။သိကြပါရဲ့ဒကာတော်မ။အတက်ဆရာလည်းသိကောင်းပါပြီ။မှန်ပါပါဘုရား။မသိလို့သာကြွလို့ရှာမလို့လို့သာဘာများလုပ်ရပါမလို့ဆိုပြီးကာလအတုပါရေလိုက်ပို့နေရတာကုသိုလ်ရတယ်ဆိုတော့နဲ့နိဗ္ဗာန်ရတယ်ဆိုတော့နဲ့အတုပါလိုက်ပို့ရတော့မလားအောင်းမိနေတယ်ဥက္ကမုံကြီးတရားပါဗျာအလူတန်းနဲ့ဖိတ်တာလိုက်ပြီးဒီကလာအေးသူတို့မျှဝေကိုလည်းကုသိုလ်ရတာပေါ့အဲ့ဒါလည်းနိဗ္ဗာန်ရတာလိုက်နေရမလားအောင်းမိတယ်ကုတော့မဟုတ်ပါလားမဟုတ်ပါဘူးဗျာဘာရတော့ငါတင်နာမကသစ္စာပြတာပါဘာနဲ့နံပါကမိမိခန္ဓာလည်းမဟုတ်ဘူးနှောင်းနဲ့ပန်သွားဖို့ဒီနှစ်ခုရှိလို့ရှိရင်ဖြင့်ကောသောကပါရမီညာနိဗ္ဗာန်ရတာပါပဲ။ဓမ္မတို့လေးလေးစားစားမှတ်စမ်းပါလို့ပြောလိုက်တယ်။ဘယ်လိုတောင်းပန်ထားရော။ဘယ်တော့လုံးဝမတွေ့ဘူးတဲ့ဒီနှစ်ခုနဲ့နိဗ္ဗာန်ရောက်ပါလေ။ဒီနှစ်ခုနဲ့သတ္တဗန္ဒရာဂာနာဂံယန္တာဖြစ်နိုင်ပါလေလို့ဝေဒကောပရိသပါဠိတော်သေသေးချာချာဟောထားတဲ့ဥစ္စာကိုပဲသူတို့နဲ့ရောက်နိုင်ရဲ့သားနဲ့ကျွတ်လမ်းမသိလို့ကြွေသွားနေတာတွေဟာကဥက္ကမောအတော်မောနေပြီမောတော့ပါဗျာမဆိုးရဘူးလားဆိုးရပါဗျာတို့တို့ရောက်နိုင်ပါရဲ့ကမ်းနဲ့ဟိုကြွေဒီကြွေသွားနေရတာကြာကြဘူးလားကြာပါဗျာဒါဖြင့်ဒကာဓမ္မတို့ဒီကြာမှုကိုဇတ်သိမ့်ပြီးကာလဖြတ်တခါရောက်မှုကိုဝိယူဆိုင်လိုက်လို့ရှင်ဘယ်နှစ်ခုသာဝိယူဆိုင်ရမှာလဲနှစ်ခုတည်းပါဗျာတင်းနံပါတ်ကဘာပါလိမ့်သစ္စာတရားပါဗျာเออนั่นน่ะมากะเออไม่มีอิสระธรรมขันธ์มาနှလုံးသွင်းမှာမှုရှိပြီးရောกว่าဆိုတော့အမတန်ဖို့တန်နေပြီဟုတ်ပါဘူးဟိုဟာရေကြည်နတ်နတ်သဘောကြရပါတယ်အဲ့ဒါပေတော်ပရိသပါဠိတော်ဖြင့်အနန္ဒဟောတယ်လို့သေချာမှတ်စမ်းပါဟုတ်ပါဘူး
ရှင်နာဟောတာဖယားကထောက်ခံချက်ပေးတယ်လို့လည်းလင်းနေအောင်တခါလေးယူထားလိုက်တော့မှန်ပါပါ။ဒါဥပမာမလွယ်လားဗျာ။လွယ်ပါလားဗျာ။ကောင်းရာဓမ္မတို့အကျယ်ပဲပြောရမှာနော်။ဒီဟာလေးတော့ဖြင့်ဩတို့နိဗ္ဗာန်လွယ်ခြင်းလို့ရှင်ဒီနှစ်ခုကြိုးစားရုံပါပဲလားဆိုတာလေးတော့ဒီကမတွေဘက်ကကိုရှင်းရှင်းနဲ့မှတ်မိပါလား။တဏ္ဍမကဘာလို့ ਆ ။တဏ္ဍမကခန္ဓာမှာနှလုံးသွင်းမှန်ရမယ်။အဲမိမိဣဇ္ဇဒခန္ဓာမှာနှလုံးသွင်းမှန်ရမယ်။မိမိခန္ဓာမှာနော်။မှန်ပါဗျာ။မိမိဣဇ္ဇဒခန္ဓာမှာနှလုံးသွင်းမှန်ရမယ်။ဒီလိုဆိုလို့ရှိရင်ဖြင့်တောကပါရမီညာနဲ့နိဗ္ဗာန်ရောက်တာပဲကွာ။သိကြပါလား။သိကြပါလား။သိဖို့တန်တော့ဘောလားဒကာရမတို့။အမနာဘုဒ္ဓံဒါလေးများဖြောက်ပြလို့ရှိရင်ဖြင့်ခင်ဗျားတို့အိမ်မှာရှိတဲ့ရွှေတို့ငွေတို့စိန်တို့ပျောက်တာဘာမှကိစ္စမရှိဘူး။မှန်ပါဗျာ။မွေးရင်ပြန်ပေါ်မရှိဘူးမှန်ပါဗျာဒေဟာပြောက်သွားလို့ရှိရင်တော့ဖြင့်ခမရတို့တန်လျာခရီးမှာပဲဥပွဲနာပွဲသေးပွဲအပယ်ငရဲတွေဟာငါဟာကြီးတာမှတ်ပြီတော့မှန်ပါဗျာဒါနှစ်ခုပြောက်သွားရင်ဒါနှစ်ခုပြောက်သွားရင်မှန်ပါဗျာဒီနှစ်ခုပြောက်သွားလို့ဒီဖတ်မှုလေးပြောက်သွားပြီဒီနှစ်ခုအတိုင်းခမရတို့လုံးမှုလေးချွေးညက်ရှိမယ်ဆိုရင်ဖြင့်အင်းငှက်ရွှေတို့ငွေတွေရောတရားပါရောအလုံးစုံကုန်ပြီးတော့လည်းဘာမှမပြောစရာမရှိဘူးမှန်ပါဗျာဒီဟာကအလုံးစုံချမ်းသာကြီးရမယ့်ဥစ္စာပြောက်သွားမှန်ပါဗျာ။တပည့်ကြားလား။ချမ်းသာအစေ့ရမှာကိုဥက္ကမောင်ပျောက်သွားတာ။မှန်ပါဗျာ။ဒီနှစ်ခုပျောက်သွားရင်လေ။မှန်ပါဗျာ။ကဲဓမ္မရဲ့ဒီနှစ်ခုပျောက်ရဲပါမလား။မပျောက်ရဲပြောစမ်းမခင်ဗျားတို့ဘာရုံးကဲ။သစ္စာတရားနာ။ဒီနှစ်ခုလုံးဝပါလား။သစ္စာတရားနာလေးပေါ့ဆုံးပါဘူး။အေးဒါတော့မပျောက်စင်းနဲ့နော်။ဒါသာပျောက်လို့ရှိရင်ပြင်ဓမ္မတို့အပဲလေးပါးတွေကလည်းငတ်ပစ္စည်းဖြစ်ရတော့မယ်။ဘုဇဏနာရသေးစရာတွေရောဘုပ္ပစီအကုန်ဖြစ်ရတော့မယ်ဆိုရှင်မျိုးစုံကိုဟာအကုန်ဖြစ်မှာရှင်မျိုးစုံကိုဟာဖြစ်မှာကိုဟာအကုန်ဖြစ်ရမယ်ဆိုတော့ဘာပြောက်သွားလို့တုံးဆိုတော့အိုးနိဗ္ဗာန်ရောက်တရားဒုက္ခသိမ့်တဲ့တရားပြောက်သွားလို့ဒုက္ခထဲမှာပဲပင်လယ်ဝေးနေရခဲ့ရတယ်ဆိုရမဆိုရဒါပြန်နေရာလေးပြင်ဥစ္စာရင်တို့ဖြောက်လို့တော်ပါမလားတော်ပါဘူးဗျာဓမ္မတို့အရေးကြီးတာကိုတော့မဖြောက်နဲ့နော်ပါလေးပြောက်သွားတာအရေးမကြီးပါဘူးသမီးလေးပြောက်သွားတာအရေးမကြီးဘူး။ဘောင်ဘောင်မြတ်စွာကပြောက်ဘူးလားလေ။ခွဲဘူးလားလေ၊တေးဘူးလားလေဆိုတာဥက္ကမောင်သားရေရိုးနေတဲ့လမ်းတွေပါ။မရိုးသေးဘူးလား။ရိုးပါပါ။ဒီဟာကတော့ခုမှတွေ့ပြီးခုမှတွေ့ပြီးကလည်းချုပ်ပြမမှန်းမှုခဲ့ဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ကိုယ်ပိုင်ပစ္စည်းဖြစ်ရမှာတွေကဒုက္ခကြီးပဲ။အဲ့ဒါဆိုရင်လည်းတို့ခမရဲရွှေရုံးကိုယ်တို့စိန်လုံးများတို့ပြီးပြောက်တာအရေးမကြီးပါဘူး။ဒီနှစ်ခုပြောက်သွားလို့ရှင်ဖြင့်ကိုကျူအကြီးကျယ်နေပေါ်လို့သုံးဖြတ်ချက်ချစမ်းပါ။မှန်ပါဗျာ။ဘာပါလိမ့်ဒီနှစ်ခုကသစ္စာတရားပါဘူး။သစ္စာတရားပါဘာလို့သက်မှန်ဖို့ပါ။ဒီနှစ်ခုမှန်လိုက်လို့ရှင်နိဗ္ဗာန်ရောက်တယ်။မှန်ပါဗျာ။တောကပါရမီညာပြည့်ပြီနိဗ္ဗာန်ရောက်တယ်ဆိုတော့ဘာပါရမီမှမလိုတော့ဘူးကွာဒါနှစ်ခုလုံးလိုက်ုံပဲ။မှန်ပါဗျာ။ဘုရားရှင်းနပ်ပလား။ရှင်းနပ်ပါဗျာ။အားလုံးကဓမ္မတွေတော့လူရင်းနဲ့ပြောနေတာအဖို့တန်နှုံးလို့မှတ်လိုက်စမ်းပါမှန်ပါဗျာအဖို့တန်နှုံးကဘုရားမြတ်စွာဘုရားကဒီလိုနှစ်ခုသာတွေ့ပြီဒီနှစ်ခုရှိဘူးပြီဒီကလာဒီနှစ်ခုတန်လို့လို့ပါတော့မှဆိုဆရာတော်ဥက္ကမောင်နဲ့ဘုန်းကြီးနဲ့လည်းတွေ့ဆရာမရှိတော့ပါဘူးမှန်ပါရှိရှိသေးရလားရှိပါဘူးသူလည်းဒုက္ခကတိဉ္ဉေဘုပ္ပကောဟောရဘုကုလည်းဒုက္ခကတိဉ္ဉေအနာရဘုကုလည်းဒုက္ခကတိဉ္ဉေဘာဘူးမှမရှိတော့ဘူးမှန်ပါရှိရမြင်ညာသေးရလားမမြင်ပါဘူးအဲ့ဒါကိုဒီရွှေရုံးငွေရုံးမကပျောက်ခဲ့တဲ့ဘဝကရခဲ့တဲ့ဘဝကမရှိတော့ဘူးအမဒါမချွတ်တော့မှာတန်ခရာထဲမှာပေးရာကုသေးရာကုခန္ဓာကြီးဖြစ်နေမှန်ပါဗျာအဲငရေတွေကတကုငရေကြီးဖြစ်နေဘယ်ဘက်ငံမြောက်ခုခုလို့ရှိရလားမရှိပါဘူးအဲ့ဒါလောက်ရှင်ရဲ့အနန္တတွေ့ခဲ့ကြုံခဲ့ဆုံခဲ့ရတဲ့အဖြစ်ဟာဘာပြောက်သွားလို့တုံးလို့ဆိုတော့အခုတာကပါရမီဉာဏ်ဖြစ်ချင်းအကြောင်းနှစ်ပါးပြောက်သွားလို့မှတ်လိုက်စမ်းမှန်ပါဗျာဒီအကြောင်းနှစ်ပါးကဘာပါလဲသစ္စာတရားနာဘိမိခန္ဓာဘုရုံးနဲ့မှန်ဖို့အဲမနာဘန်းနဲ့နှလုံးနဲ့မှန်ဖို့ရဥက္ကမဘယ်နည်းနဲ့မှမဖြစ်ဘူးမဖြစ်ပါဘူးတပည့်ကြောက်ကြောက်ပါဘူး gain တာဒီပေရောပရိသတ်ရှင်အနန္ဒာကတော့ဥပမာပြလိုက်တာသိကောင်းဘယ်လိုများကောင်းလို့ဆိုတော့သစ္စာတရားကိုဥမာတရားဓမ္မတွေခန္ဓာကိုယ်ကြီးဟာခဏခဏဖြစ်ပြနေတယ်ဖြစ်ပြနေတယ်ဖြစ်ပြနေတယ်အဲ့ဒါဒုက္ခသစ္စာတွေပဲဒုက္ခသစ္စာတွေပဲပြောင်းရတယ်လေဒုက္ခသစ္စာအကဘူရလည်းဒုက္ခသစ္စာခဏခဏပြောင်းရတယ်လည်းဒုက္ခသစ္စာဘဝချုပ်နေုံနေတွေဖုံးရဖြစ်ရတယ်လည်းဒုက္ခသစ္စာဆောင်းရငဲ့ရတယ်လည်းဒုက္ခသစ္စာပဲဆိုတော့အခုခန္ဓာကိုယ်ကြီးကဒုက္ခသစ္စာဆိုတဲ့ဥစ္စာဘုရားဟောနေနော်ဟောနေတော့ဓမ္မတွေမှာဩ
ဘုန်းကြီးဟောနေတယ်သင်္ခဏကိုကြီးကဖြင့်ဒုက္ခသစ္စာရဲဒုက္ခသစ္စာရဲဒုက္ခသစ္စာရဲဆိုတော့သီလုံးလေးတော့ရောက်သွားမှန်ပါပါညာတပရိညာသီလုံးလေးရောက်သွားမှန်ပါပါညာတပရိညာသီလုံးလေးရောက်နေတော့ဒီသိနေတဲ့အချိန်မှာပဲတခါတည်းတော့ခမရွှေတို့ကိလေသာရှိသေးလားဒီမရှိပါဘူးဟောဒါဖြင့်ကိလေသာမရှိတော့ဘူးမှန်ပါဒီချိန်ကကိလေသာမရှိတော့ဘူးတော့ဘာလို့လဲဆိုတော့ဩဒါဒုက္ခသစ္စာဒါဒုက္ခသစ္စာလို့ကြားနေရတယ်တော့ဩတို့သိရတယ်ဒါရီရဒုက္ခခန္ဓာကိုယ်ကြီးရဒုက္ခအခုပေါ်လာတဲ့ဆေးရဒုက္ခသစ္စာပြတ်သွားရတဲ့ဒုက္ခသစ္စာကြောင်းရွှင်နေရတဲ့ဒုက္ခသစ္စာချုံယုံနေရတဲ့ဒုက္ခသစ္စာဖုံးပြနေရတဲ့ဒုက္ခသစ္စာသောရငဲ့ရတာကိုဒုက္ခသစ္စာပဲ။အကုန်ဒုက္ခသစ္စာတွေဟိုဟုတ်လိုက်တာဟုတ်လိုက်တာဒုက္ခသစ္စာတွေလို့ဒီတရားဒုက္ခသစ္စာတရားနားနေရတာဟုတ်ပြီ။နားနေတာဥပမာသန္တာမဒီနားတဲ့အချိန်မှာကိလေသာရှားဝင်သေးရလား။ဟုတ်ပါဘူး။အော်ဒါဖြင့်ငဃာဓမ္မတို့ဘုရားသခင်ကိုရမေကြီးကဥပမာထင်လာတယ်။ तू တက်တုံးတစ်ခုမေးလျှော့တော့မှဆိုအထဲမှာအစေးတွေရေတွေချောက်နေတဲ့တက်တုံးကိုမိတင်လျှော့မယ်ဆိုလို့ရှိရင်ဥက္ကမောလွယ်မှာပဲ။လွယ်မှာပါဗျာ။အစေးရေရေဝင်နေတော့မလွယ်ပါဘူးဒီမှာလေတဲ့သစ္စာတရားနားနေတဲ့ခိုက်တမှာဒကာဓမ္မတွေတန်ကိလေသာအစေးရေ၆နေတယ်မှန်ပါဗျာအဲ့ဒီအချိန်မှာဒီဣဇ္ဇဒကိုဒကာရဲအော်ဟောတဲ့အတိုင်းခန္ဓာကိုယ်ကြီးကဖြစ်နေပါကလားလို့ဆိုတဲ့နှလုံးသားမှန်လိုက်လို့ရှင်တခါတည်းနဲ့ဒီပွဲတဲ့သောတာပန်ဒီသောတာမှန်ပါဗျာဘာတော့ကိလေသာ၆နေတော့မမင်းနဲ့ရှုပ်ရတာမှန်ပါဗျာတော်ကြရလားကိလေသာ6နေတော့မမင်းမင်းနဲ့ရှုပ်လိုက်တော့ဒီခန္ဓာကြီးဟာတခါရဲဒုက္ခခန္ဓာကြီးဟာတခါရဲဒကာဓမ္မတို့ဇတ်သိမ့်သွားနိုင်တယ်ဆိုတဲ့ဥစ္စာသေးသေးချာချာမှတ်ပါဒါကဖျားပေးတဲ့ဥပမာမှန်ပါဒကာဓမ္မတို့ဒီလိုဥစ္စာတရားနဲ့နားနေတဲ့ခိုက်တံဗာရင်များ6ခန်းနေတယ်ဆိုတာသတိထားလိုက်စမ်းပြည့်စုံပါဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်တတုံးကြီးဟာအရှိမရှိတဲ့ရည်မရှိအစေးမရှိဆိုတော့6 6ခန်းနေတဲ့တတုံးကြီးဖြစ်တဲ့အခါမှာနှလုံးသားမှန်မှန်နဲ့ဒါရီဟာအဟုတ်ကိုဒုက္ခသစ္စာတွေပဲဖြစ်ဒုက္ခပြတ်ဒုက္ခတွေပဲလို့ဥက္ကမုံနှလုံးသွင်းကြည့်လိုက်စမ်းပါရတယ်မညာနဲ့ပေါ့ဗျာမှန်ပါပါတခါရဲဒီခန္ဓာကိုယ်ကြီးတွေကိလေသာအစေး6တဲ့အချိန်မှာမိရှို့လိုက်တဲ့အခါကျတော့မလောင်မခံနိုင်သေးရလားမခံနိုင်ပါဘူးဒါဖြင့်မညာနဲ့တခါရဲခန္ဓာကိုယ်ကြီးကိုဒုက္ခတရားခန္ဓာကိုယ်ကြီးမိရှုပ်ပြလိုက်တဲ့အခါကျလို့ရှင်ခန္ဓာကိုယ်ပျောက်ပြီးကြလားနိဗ္ဗာန်ပေါ်ပေါက်လာတဲ့မညာအစ်စ်ဖြစ်လာတာပဲကွာမှန်ပါဘူးဒါဖြင့်သစ္စာတရားနာအောင်ဆိုတာကကိလေသာအစေးချောင်းလုတာမှန်ပါဘူးဣဇ္ဇတကိုနှလုံးသွင်းမအောင်လုလိုက်ဆိုတာကမိရှုပ်ပြလိုက်တာကိုမှန်ပါဘူးဘုကမဘလို့ဘုဒ္ဓံတမ္မာပါဘုရားအမှန်တန်ဘုဒ္ဓံတော်တဲ့ဓမ္မတို့ညာနေနဲ့ကြက်ကြစဉ်းစားကြစမ်းပါသစ္စာတရားနာမှုနှလုံးသားမှန်မှုနဲ့ပဲကိစ္စပြီးတယ်ဆိုတော့သစ္စာတရားကိုသေးသေးချာချာနားနေရတော့ခန္ဓာကိုယ်ထဲမှာตายရတဲ့ကိလေသာအစေးတွေဟာဥက္ကမောင်တို့တက္ကသတ္တူရှိကြသေးရဲ့လားမရှိပါဘူးဗျာသိကြရနော်မရှိပါဘူးဒါဖြင့်ဒီခန္ဓာကိုယ်ကြီးမှာကိလေသာအစေး6ခန်းနေတယ်လို့မဆိုရဘူးလားမဆိုရပါဘူးအဲ့ဒီအချိန်မှာကိုဥဝါတို့ဥက္ကမောင်တို့ကနှလုံးသားမှန်မှန်နဲ့ဖြစ်ဒုက္ခပြဒုက္ခအစ်စ်ဘယ်ဘာမှမပြောဘူးလို့လုတ်ပိုက်ချမှာလားဘာလဲဒီကံတရားကြီးကမပြောက်ဝေဘူးလားပြောက်သွားတာဆာတဲ့ကိလေသာအစေးလျှောက်တုံးကိုညံမင်းနဲ့ရှို့လိုက်တာနဲ့ပျောက်ထွက်သွားတာလေခန္ဓာပျောက်တော့နိဗ္ဗာန်ကိုဗျာခန္ဓာပျောက်တော့နိဗ္ဗာန်ကိုဩဒကာရမတို့တဲ့ဖုတ္တမှာလားအာမတံဖုတ္တနဲ့တည်းနှလုံးနဲ့နဲ့ကိစ္စပြီးတဲ့တရားပေရဂောဝိရဒပါဠိတော်ဥက္ကမောင်မှန်ပါဘူးအမှန်မှန်မှန်လားမှန်ပါဘူးဒီဥပမာပြလိုက်ပုံလေးလည်းဘယ်လောက်ရှင်းတော့ညံ့ပါပါဘုရားဓမ္မတွေဥမာပြလိုက်တာလေသတိထားစမ်းပါပုစ္ဆာတရားနာနေတော့ခမရတို့တဏ္ဍာဘာတွေနဲ့6ခန်းကုန်ဘယ်လောဘဒေါသမောဟကိလေသာတွေဒီချိန်လာကုန်လာသေးရဲ့လားမှန်ပါပါဘုရားအဲ့ဒီအချိန်မှာတဲ့ခမရတို့ကခန္ဓာကိုယ်ဟောနေတော့ကိုဘုန်းကြီးဟောတော့ဟောနေတာပဲနောက်အဖြစ်ပြတွေလည်းဟောမှာပဲအဲ့ဒီဟောတဲ့အခါမှာကိလေသာအစစ်6ပြီးသစ္စာတရားနာနေတော့မှာဥက္ကမောင်ကြီးခန္ဓာကိုယ်ထဲမှာမင်းညာနဲ့ကြာကြန်လာကြည့်ရလို့ရှင်ဖြစ်ပျက်တွေမြင်ပြီးဖြစ်ပျက်တွေဆုံးသွားတာမှန်ပါဘုရားခန္ဓာကိုယ်ကတော့ဖြစ်ပျက်ရှိတာဘုရားအဲ့ဒီဖြစ်ပျက်တွေဆုံးသွားတာဘယ်နှစ်ယောက်ဆုံးသွားပါလိမ့်မလို့ဆိုလို့ဦးကိလေသာအစေးချောက်နေတဲ့ခန္ဓာကြီးကိုမမင်းနဲ့ရှုပ်ပြလိုက်လို့ခန္ဓာဆုံးသွားတာကွာမှန်ပါခန္ဓာဆုံးတာဘာခေါ်ကြလဲနိဗ္ဗာန်ခန္ဓာဆုံးတာနိဗ္ဗာန်ဆိုတာသိကြလားသိပါဘူးခန္ဓာကဘာသစ္စာတုံးလဲဘုရားဦးဒုက္ခသစ္စာမရှိတော့ပါဘူးဆိုတဲ့ကောကဒုက္ခငြိမ်းသွားတာပေါ့မှန်ပါဒုက္ခငြိမ်းတာပါခေါ်ကြ။ဩဒါကြောင့်ဒီနှလုံးနဲ့ကိစ္စပြီးတယ်ဆိုတာ
လေလေနက်နက်ဒကာရမတွေအော်ဖြစ်လဲဖြစ်ထိုက်ပါပဲတကူပြည့်လဲဖို့တံပါတယ်ဟုတ်လဲဟုတ်ပါပဲတယ်လို့သေသေးချာချာဆုံးဖြတ်ချာချာမှာမှန်ပါပါဘုရားအဲဒကာရမတို့သိပြောတဲ့တရားဆိုတော့ပေါ်လားပေါ်ပါဗျာဒါကြောင့်ဆရာဘုန်းကြီးကပြောခဲ့ဒကာရမတွေခင်ဗျားတို့အိမ်မရှိတဲ့ရွှေရင်ကိုယ်တွေစိတ်နေမြတွေဟာကိုယ်ကမဆန်းလဲသူကဆန်းပြောက်ရမှာပဲမိလောင်လည်းပြောက်ရမှာကိုယ်သေးသွားလည်းကိုယ့်ရဲ့ထဲမှာဘာလို့ပြောက်ရမှာပဲဒါတွေပြောက်တာကိုနှမျောစရာမရှိပါဘူးဒီခုပြောခဲ့တယ်ဒုက္ခကတိငိမ့်တဲ့တရားလုံနီးကိုင်းနီးဒါပြောက်သွားမှာသိဆိုရင်ရတယ်မှန်ပါပါဘုရားဒီနှခုပြောက်သွားမှာဆိုရင်ရဒီနှခုပြောက်သွားလို့ရှိရင်ဖြင့်ဒုက္ခဟူသည့်ကိုယ်ဟာကြီးဖြစ်ရမယ်မှန်ပါပါအသေးခံတာဟူသည့်ကိုယ့်ပြည့်ရှိကြီးဖြစ်ရမယ်အပယ်လေးပါးဟူသည့်ကိုယ်ဟာကြီးဖြစ်ရမယ်အိုနဲ့နာလွန်လာတယ်တဖာပြောက်သွားလို့တော့ဆိုတော့ခုနကတာကပါရမီဉဏ်ရမယ်နီးနီးပြောက်သွားလို့ကဲနီးနီးနီးပြန်ပြောပါဦးမိမှဆိုရင်အဲမိမိခန္ဓာကိုအစ္ဆဒခန္ဓာမှာနှလုံးသားမှန်မှုဒီနှခုပြောက်လို့ဒီနှခုသာခင်ဗျားတို့မှတ်မိမယ်ဆိုရင်ဘယ်ချိန်မဆိုးသစ္စာတရားလေးလဲခန္ဓာကိုယ်ရမှာဥမာရကောတာရှိတဲ့ပုဂ္ဂိုလ်ရကောတာဖွင့်နာနေလိုက်။နာပြီခန္ဓာကိုယ်ရနှလုံးသွင်းမအောင်လို့အော်ဟုတ်တာပဲဒုက္ခသစ္စာတွေပဲလို့နှလုံးသွင်းချလိုက်စမ်းပါဦးခမောင်ရ။မှန်ပါပါ။နာလဲနာနာတော့ကကိလေသာရှိကဘယ်နဲ့နေတော့6ပါဗျာ။ဟာခန္ဓာရင်ကိလေသာရှိချောင်းနေတော့ကိုဒကာရမတို့ဒီခန္ဓာကြီးကဒုက္ခသစ္စာကြီးကိုညံမင်းနဲ့ဒကာရမင်းကဖြစ်ပြဖဲဒုက္ခသစ္စာအစ်စ်ဖဲဆိုပြီးညံမင်းနဲ့ရှုပ်လိုက်တော့ဖြတ်ဆိုခန္ဓာပြောက်ထွက်သွား။မှန်ပါပါ။မပြောက်ဘူးလား။ပြောက်ပါဗျာ။အဲ့ဒါအစိုးချောင်းနေတော့မီးရှို့လိုက်တာကိုဗျမှန်ပါဗျာအဲ့ဒါဒီခန္ဓာပြောက်တာပါခေါ်ကြမလို့မှန်ပါဗျာအဲခန္ဓာချုပ်ငြိမ်းရုပ်သိမ်းတာပါခေါ်ကြမှန်ပါဗျာအဲနေရာကြိုက်တာဒါကဓမ္မတို့သိဗ္ဗံကိုတခါလဲမိမိအာထုရင်မှတန်းနဲ့ခန္ဓာကြီးရှိရင်ပြောက်သွားပြီးကလာနိဗ္ဗာန်ကိုအာထုနေတဲ့ပုဂ္ဂိုလ်ညာနဲ့တခါလဲသွားပြီးကလာရှိကကံ့လန့်ကြီးနေတဲ့ဒုက္ခသစ္စာပြောက်ပြီးကလာနောက်ကချောတဲ့ဖြစ်တဲ့နိဗ္ဗာန်ကြီးဘွားနဲ့ပေါ်လာတာမှန်ပါဗျာရှိကကံလာနေတဲ့ဒုက္ခသစ္စာဘာဖြစ်သွားအဲနောက်ကအမှန်တမ်းကျွတ်လို့အကြိုက်ဆုံးဖြစ်တဲ့ချမ်းသာစီကြီးပေါ်မလားပေါ်ပါဘူးအရင်တော့ရှိကဒုက္ခသစ္စာကံလာလို့နေတာမှန်ပါဗျာရိပ်မိပလားအဲ့ဒီကံလာကြီးကိုခေါင်းကမမင်းနဲ့ရှုပ်ပလိုက်တော့ဥက္ကမောင်ဘာပေါ်လာတော့နေပါဘူးအိုးဒါပြန်နိရောဓပေါ်လာမှန်ပါဗျာနိရောဓဆိုတာခန္ဓာနိရောဓနိဗ္ဗာန်ခန္ဓာနိရောဓဖြစ်တဲ့နိဗ္ဗာန်ပေါ်လာခန္ဓာဘယ်နဲ့ကြောင့်ချုပ်ငြိမ်းသွားပါလိမ့်မလို့ဆိုတော့အစေးချောင်းနေတဲ့ဒုံကြီးမမင်းနဲ့ရှုပ်ပလိုက်တာကွမှန်ပါဘယ်လိုဟုတ်ကြအစေးချောင်းကမမင်းနဲ့ရှုပ်တယ်အစေးလေတုန်းကချောင်းနေတုန်းမေးတော့သစ္စာတရားသစ္စာတရားနာရှင်းမှာသူကအစေးချောင်းမှန်ပါဘုရားသစ္စာတရားနာရဲမှာကိလေသာအစေး1900ကိလေသာအစေးတွေအစည်းတွေဒကာဓမ္မတို့ဘာမှဖြစ်ဘူးမှန်ပါဘုရားနာတုန်းကလည်းကတပည့်ရအဲ့ဒီအချိန်မှာတခါတဲ့ခန္ဓာထဲမှာဖြစ်ဒုက္ခပြက်ဒုက္ခကိုပိုင်မိုင်နိုင်နိုင်တခါတဲ့နှောင်းသွင်းအစ္ဆတ္တထဲမှာနှောင်းသွင်းတာမှောင်တွတ်ချလိုက်တွင်းချလိုက်လို့ရှိရင်တခါတဲ့ကိစ္စပြီးသွားတာတခါတဲ့နိဗ္ဗာန်ရောက်တယ်ဆိုတော့အစေးလျှောက်တုံးမှန်မင်းနဲ့ရှုပ်လိုက်လို့ခန္ဓာပြောက်တကွာခန္ဓာပြောက်တော့ခန္ဓာဆိုတော့ဘာသစ္စာအဲဒုက္ခသစ္စာပြောက်သွားတာဒုက္ခသစ္စာပြောက်သွားတော့ဒဂရမတို့ကိုယ်တဏ္ဍမှာအော်ဒုက္ခမရှိဘူးဆိုတာကိုယ်ကိုယ်တိုင်မသိရဘူးလားကိုယ်ကိုယ်တိုင်ဆိုတာကခွန်းနဲ့မဉဏ်ဖူဉဏ်နဲ့သိတာကိုဆိုတာဥက္ကမောင်ရပါပါဗျာရိမ့်မိဗလားပါပါဗျာဒါပြန်အစေးချောက်တုံးမှာမီးရှို့တဲ့ဥပမာနဲ့ခရကရှင်အနန္ဒာကသေးသေးချာချာဟောတဲ့တွေ့ဒဂရမတို့ရွှေရုံးငွေရုံးစိတ်လုံးများတို့ကြောက်ထုတ်ပြောက်တာရေးမချင်ဘူးဒီဒီတစ်ခုပြောက်သွားမှာသိဆိုရင်ပါပါဗျာတောကပါရမီနဲ့နိဗ္ဗာန်ရောက်ခြင်းလို့ရှိရင်နိဗ္ဗာန်မျိုးရှိတော့မမျိုးပါဘူးတိကပါပါလေသစ္စာတရားပါဘူးနှစ်ကသစ္စာတရားပါဘူးဘာလုံးနဲ့ပါဘူးပါသစ္စာတရားနာတော့ခန္ဓာကိုယ်လည်းဘာဖြစ်နေလဲဣဒိသာသာဣဒိသာအစေးတွေချောက်နေတယ်နောက်နှလုံးနဲ့မှန်လိုက်တော့ဘာဖြစ်သွားလဲနှလုံးနဲ့ဆရာဥစ္စာမနဲ့ယောနိသမိတ်ကနဲ့နှလုံးနဲ့မှန်လိုက်တော့ခန္ဓာကိုယ်ကြီးပျောက်ထွက်သွားရောက်သွားတာကအစေးချောင်းနေတော့မင်းမင်းနဲ့ရှုပ်လိုက်လို့ပျောက်သွားတယ်။ပျောက်သွားတာဒီခန္ဓာပျောက်တာဘာခေါ်ကြအောင်။အဲခန္ဓာဘာသစ္စာ?ဒုက္ခသစ္စာ။အိုးဒုက္ခသစ္စာကြီးမလို့ကျွန်တော်ချုပ်သွားပါဦးခင်မောင်ရ။နိဗ္ဗာန်ကြီးရတခါတည်းသူကလည်းကြီးရှိနေလို့ငကောနိဗ္ဗာန်မမြင်ရတာ။အခုတော့ချောချောမောမောကြီးဥစ္စာရင်တို့ပေါ်မလာဘူးလား။ဩော်ဒါဖြင့်နိဗ္ဗာန်ရောက်ဖို့တရား
တောင်းကကွေသွားမြောက်ကကွေသွားနေလို့ရှိရင်ပြန်အယောက်နှေးပြီးဒီကာလခရီးပန်းပြီးအမောသာဆိုင်ဆရာရှိတယ်ဒီနေ့နည်းနဲ့လောက်တောက်ကပါရင်ညာမှာဒီနေ့နည်းနဲ့ကြိုးစားလိုက်လို့ရှိရင်အမြန်ဆုံးရောက်နိုင်တယ်ဆိုတော့အော်အမြန်ဒုက္ခသိမ့်တာဒီနှစ်ခုအရေးကြီးပါလားဆိုတော့ယနေ့ပေါ်လာမှန်ပါဗျာပေါ်လာဘူးလားပေါ်ပါဗျာဒါရင်ဒကာရမတို့သိပြောလားလို့မေးလိုက်သိပြောပြီတဲ့ဒီနှစ်ခုကိုဘယ်လိုဆရာလေးမဟုတ်ခမောင်ရမှန်ပါဗျာဘယ်ဥစ္စာဆိုရလဲခင်ဗျားတို့ဝင်လေးကြအလုပ်လားဗျာဟုတ်ပါပါဘုရားအာသောင်းဝံသမီးဝံဆေဝံမျိုးဝံနေထမ်းရတာမှတော့သူတို့မစားရမှာဘူးရသူတို့မဝဲရမှာဘူးရအဲ့ဒါဟာမှမောပါသေးတယ်မှန်ပါပါဘုရားဒီဟာဟိုသစ္စာတရားနာပြီးကာလခန္ဓာနှလုံးသွင်းပါမှုလုံနေတာကတော့ခொနဲ့ကဝင်နေထမ်းရတော့မောပါရဲ့လားမောပါပါဘုရားအဲ့တော့မောတယ်ပဲကိုယ်ကလေးမဆိုင်ဖက်နဲ့မမောတဲ့အလုပ်လုပ်ပြီးချမ်းသာယူလိုက်လို့ရှင်ဥက္ကမောမကောင်းလားဗျာမှန်ပါပါဘုရားတော်ပါကြခင်ဗျားတို့ကလောကွတ်ချော်ချော်ပြီးကြသူများအတွက်ဟိုဟာတွေ့တရားတွေ့ဆိုအမောဆိုင်ခြင်းလို့တွေ့တာမှန်ပါဗျာဓမ္မတွေကလောကွတ်ကများလုံးတယ်ပါတယ်တော့ဟောပါလေစိတ်မချသမီးလေးစိတ်မချခင်မွန်စိတ်မချအန်ရွှေဆွေမျိုးစိတ်မချအန်ရောင်းကလုံနေတာလေစိတ်မချဆိုတော့အဲမောမဲ့ဘက်ကိုတခါတည်းအာယုံကရောက်ရောမတော်ဘူးလားမောမဲ့ဘက်အာယုံကရောက်သွားလေလေဒီကဟုတ်အရင်ကမပြည့်စုံတာတွင်းမိလေလေဒီကအမောဆိုင်လေလေဒီလိုမနေကြဘူးလားဒီပါပါဒါသူတို့ဘာမလဲလို့ရှိရင်ဖြင့်ဥရတော့အမောဆိုင်เสียမရှိပါဘူးရှိသေးရလားမရှိပါဘူးဒါဖြင့်သူတို့ကြောင့်မောရတာလားတဲ့ကိုကသူတို့ပဲလှဲ့မိလို့မောရတာကိုကသူတို့လည်းမရှိပါဘူးဒါသူတို့နှိပ်စက်တာလားကိုကလှဲ့လွှဲတာလားကိုလည်းလွှဲတာဒါပြန်သာသုသမီးဆိုဆွေဆိုမျိုးဆိုခင်မမဆိုတွေခင်မကောင်ခမယောက်ျားဆိုတွေကြောင့်ဒုက္ခရောက်ရတာလားကိုယ်ဆက်လွဲနေလို့လားကိုယ်ဆက်လွဲနေပါဘုရားသဘောပါလားအဲ့တော့ဒကာဓမ္မတွေမလှဲ့နေတာဒီခါကျတော့ဘုရားကဘယ်လှဲ့ရမလဲဆိုတာကြည့်စမ်းသစ္စာတရားနာပြီးဣဇ္ဇတခန္ဓာကိုနှလုံးသွင်းလှဲ့လိုက်ဘယ်လိုလဲအဲသစ္စာတရားလည်းနာထားပြီဗျာဣဇ္ဇဒသနာကိုနှလုံးသွင်းလှဲ့လိုက်လို့ရှင်ဒုက္ခတွေငြိမ်းတော့ဘူးလေအဲ့တော့လှဲ့ခြင်းလည်းဒီဘက်လှဲ့ပါလားချမ်းသာမှာပဲလှဲ့လိုက်ပါလားဘာဖြစ်လို့ရှင်ရတဲ့ပဲလောဘချော်ပြီးလှဲ့ခြင်းရတော့အိုးဒီပြည့်တော့ရှင်ရတာမျိုးလို့ဆိုခြင်းသေးလားခင်ဗျားတို့ကိုကလောဘတရားများလွန်းတယ်များတဲ့လောဘကလည်းကိုချမ်းသာမှာလောဘလာယဉ်ထုပြီးမြဲရမှာလောဘလာလို့မေ့ခြင်းသေးတယ်ရထုတ်ပြီးရည်ရမယ်တော့ပေါ့ဗျာအဲ့ဒါဖြင့်အချက်ကွဲကျင်တဲ့လောကပေါ့ဗျာမှန်ပါပါဘုရားဟိုကြီးသဘောကျပါလားတော့ဆိုးနေပါလားဓမ္မတော်တို့မဆိုးပါဘူးလားအဲ့ဒါလေးခင်ဗျားတို့မနဲ့ကြောင့်တော့ဆိုတော့ဘုရားကသစ္စာတရားနာပြီးဣဇ္ဇတခန္ဓာလှဲ့กว่าဆိုတော့ဣဇ္ဇတခန္ဓာကဒဂရမတို့ဒုက္ခသစ္စာကြီးမမြင်ရပဲဘူးလားမြင်ရတာဒုက္ခသစ္စာကြီးမြင်တာဒုက္ခသစ္စာကြီးကိုမလို့ရှင်တော့ဘူးဆိုရင်မညာတခါတော့မပေါ်ပဲဘူးလားပေါ်ပါဘူးပြလိုက်ရင်ပေါ်လာတာဒုက္ခသစ္စာမြင်လိုက်ချင်းမညာစစ်စစ်ကြီးပေါ်လာပေါ်လာရင်ဒုက္ခသစ္စာကမလို့ရှင်တဲ့ပုဂ္ဂိုလ်တဏ္ဍာမှာကိန်းအောင်နေသေးလားချုပ်ပြောက်သွားသလားချုပ်ပြောက်သွားလို့ရှင်ဒုက္ခချုပ်ပြောက်သွားတော့မင်းလောင်နေတဲ့ခန္ဓာကြီးပျောက်သွားတာအဲ့တော့ဒီမှာဟောမင်းငြိမ်သွားပြီဆိုတာမသိရဘူးလားသိရပါဘူးတော်ရင်ရှမ်းသာမရဘူးလားအဲ့ဒါအလှဲ့တဲ့သွားမှန်ပါဗျာသဘောကျဘယ်အလှဲ့သားခန္ဓာလှဲ့ပလိုက်တဲ့အတွက်အလှဲ့ကနေရာကျသွားအခုတော့ခင်ဗျားတို့ကခွန်စင်တောင်းအရှိပဲအိမ်လှဲ့လိုက်နောက်ပိုင်းလှဲ့လိုက်ဟင်တာကြီးများများသလိုအင်းရှေ့များတွေးလိုက်သေးတယ်ကိုမသိမနဲ့ပုံများတွေးလိုက်သေးတယ်ဒါလည်းငယ်ငယ်သမီးတွေငယ်ငယ်ကိုကအသက်ကြီးကြီးနဲ့ကိုကသေးတယ်မပါဘူးကြီးတာကပါနေတာသူကသဘောကျအဲ့တော့ဒီလျှောက်တွေးလေလေဒီမှာအလှဲ့လွဲနေတော့အဲတကသစ်တို့ကမြရှူတော့အမောဆိုင်ဆိုင်မှန်ပါဗျာမဆိုင်ဘူးလားခင်ဗျားတို့အသက်ရှူတဲ့ဥစ္စာကိုတခါတခါကြတော့အောင့်ပြီးထွက်လာတဲ့အတန်တွေကပါပါလားမပါဘူးလားပါပါဗျာရိုးရိုးရှူပါဗျာရိုးရိုးရှူချက်ပါရိမ့်မိဗလားဒီတော့ရိုးရိုးမရှူခင်ဗျားတို့အောင့်ပြီးတွေးလာမကတွေးပူလာမကပူပြီးဒီနှာခေါင်းကထွက်တဲ့လေကြည့်လိုက်ရင်ကိုနွေးလာတယ်ဘယ်နဲ့ကြောင့်နွေးရတာဆိုတော့ဥက္ကမောင်ရိပ်မိပလားရိပ်မိပါလောင်နှိုင်းမကအတွမ်းမှာတခါတည်းကိရိတာမိတွေဟုံးတောက်ပြီးဒီကလာမှာတက်ကခါမရှူလိုက်တဲ့အခါကျတော့မိဘွားတွေမပိုင်ကန်ကုန်းပဲခင်ဗျာရိပ်မိပလားအတော့မဆိုးဘူးလားဆိုးပါဘူးဒါရင်တော့ပြင်ဒကာရမတွေဒီကဘယ်လိုလှဲ့ရမလို့ဗျာအဲမိမိခန္ဓာပဲလှဲ့လိုက်စမ်းပါ
သဘောကျလားမိမိကံတာပဲလဲလိုက်တော့သစ္စာတရားနာထားတဲ့ပုဂ္ဂိုလ်တော့ကိလေသာ၈ခုမှန်ပါဗျာဥက္ကမောသစ္စာတရားနာထားတော့ကိလေသာ၈ခုပါဗျာဓမ္မနာရလဲရှင်ကမြားလဲစောစောလေးသစ္စာလေးနှုံးသွင်းပြီးတော့မှရှုပ်လိုက်မှန်ပါဗျာသဘောကျလားအဲသစ္စာတရားနာထားတော့ခန္ဓာကိုယ်ကြီးကဘာဖြစ်နေတုံးကိလေသာ၈ခုတယ်အဲ့ဒီအချိန်မှာမဉဏ်နဲ့ခန္ဓာကိုယ်ကြီးကြည့်လိုက်ဆိုတော့မဉဏ်မနဲ့ကြည့်လိုက်တော့ဘာဖြစ်သွားမလဲပြောင်းတော့မင်းကဒုက္ခသစ္စာပဲလို့ဆိုမဲ့ချိုက်တဲ့ခါကျတော့ခန္ဓာကိုယ်ကြီးပျောက်ထွက်မှတော့ဘူးပျောက်ထွက်သွားတာဒီကရမမင်းနဲ့ရှို့လိုက်တဲ့ဒုက္ခသစ္စာကြီးပျောက်ထွက်သွားတယ်သဘောကျအဲ့ဒါဒုက္ခသစ္စာကြီးပျောက်ထွက်သွားတဲ့ခါကျလို့ရှိဖြင့်ဘုန်းကြီးဒကာရမတွေမှတသံများအလုံးခန္ဓာကြီးကအသိခန္ဓာကြီးအသိဆက်နေတာကြီးဥက္ကမဘာဖြစ်သွားပျက်သွားဒါဖြင့်အသိလို့သွားတာဒါဖြင့်အသိလို့သွားတာတော်ကဖြစ်သွားတာဘုရားကြီးတော်ကသောတာပန်သရဂံဖြစ်သွားတာအနာဂံယန္တာကြောင့်ဖြစ်နိုင်တဲ့သဘောရောက်သွားတာမှန်ပါမသေးကြဘူးလားအဲခန္ဓာတကာပျောက်သွားတယ်ဆိုသောတာပန်ဖြစ်သေးရောက်ပြီလေးပါးလားပျောက်တော့ဥက္ကမကုံရောပေါ်ပြရန်တော့ဖြစ်ရှင်းမလားဒါပြန်ဒကာရမတွေနိဒရာဝေဒရာလို့မေးလိုက်တယ်နိဗ္ဗာန်နိဗ္ဗာန်ပါနိရနဲ့ဘာဖြစ်လို့တုံးတော့မေးလို့ရှိရင်ဖြင့်ဒကာရမတို့အလှဲ့လွင်းနေလို့မှန်ပါဗျာအနာကလည်းလွယ်အလှဲ့ကလည်းမှန်ပါဗျာအနာရသစ္စာတရားမနာမိတပည့်ကြလားနှလုံးသွင်းကြလေဒကာရမတို့ဣဇ္ဇတနှလုံးမသွင်းမိပြင်ဘက်ကိုဒကာသားသမီးဆွေမျိုးညာဒကာဘက်ကိုသွားနှလုံးသွင်းမိနှလုံးသွင်းကြလေလွဲတပည့်ကြလားတရားနာကလည်းနှလုံးသွင်းကလည်းအိုးအလွဲကြီးလောက်တာပြဒီလောက်ကြံနေတာတော်တော်သေးဒီခဏလေးကတော့ခင်ဗျားတို့ဝါဖြူဖြူနဲ့တရားနာလေးလာနိုင်တာတော်တော်သေးနေမလာနိုင်ဖို့တောင်အချိန်မရှိတော့ဘူးဘောက်ကြောင်တော့မဲတဲ့အခါကျအလွဲကြီးလုံးနေတော့သေခြင်းသေတယ်မဲ့ဘက်ကကတ်ကတ်နေတယ်မကတ်ဘူးလားကတ်ပါတယ်အဲအခုဒီလောက်သားရည်လေးနဲ့တရားပွဲမှာအင်းတရားသူလေးရကြံလို့ဒါလေးနှစ်ခုအခုကြားပြန်တော့တော်ဖဲတော်သေးရဲ့လို့ဥက္ကမောင်ဆိုရသေးတယ်မှန်ပါပါဗျာရှင်းမလားရှင်းပါပါဦးနှမလို့ရှင်းမရွာရင်တယောက်တယောက်လက်တို့ပြီးဒီကလာအပူသေးပူသေးချင်းများညှိပြီးဆွေးနေပြီးမြေမြတ်ပြန်ကြခေါင်းချင်းများဆိုင်နေတယ်တပုံကြီးများအတော်ဆိုးတာကမဆိုးဘူးလားအတော်ဆိုးတဲ့တော်ဆိုးတဲ့ဒကာရမတို့အဲ့ဒါဣဇ္ဇတလည်းမလဲဘူးသစ္စာလည်းနှလုံးသွင်းဘူးသစ္စာလည်းနှလုံးသွင်းဣဇ္ဇတလည်းမလဲတော့တခါတော့လောင်းနေလိုက်တဲ့ဖြစ်ချင်းဟာဒကာရမတို့အနားရှိသေးရဲ့လားမရှိပါဘူးပေါက်တဲ့ဆဲလေးကအရာသာများပါသေးလားစားတဲ့ဓမင်းကမြေကျလိုက်တာသိလိုက်သေးရဲ့လားဘယ်ရင်သိလိမ့်မလို့ဒီလောက်ထီအောင်ချိုးရနေတယ်ဆိုတော့ပေါ်ပါလားပေါ်ပါပါဥာကြီးဒါတွေကတော့ရိုးနေပြီဆိုကြတယ်ရိုးပါပါရိုးပါပြီအမလေးတကာဓမ္မတို့ဒါပြတရားရှိရာပြောင်းပါအောင်ဗျာနော်ဘယ်တရားနာရမလဲနှလုံးသွင်းတဲ့အခါဘယ်ဘက်လဲရမလဲမိမိခန္ဓာကိုယ်ရဲ့ဖြစ်ပြဘက်ကိုလှည့်ပေးကျင့်ပြဘက်ကိုလည်းပြလိုက်လို့ရှိရင်ဖြင့်သစ္စာတရားနာရင်ကကိလေသာအစေး6လို့မြှို့လို့ကောင်းတဲ့အထည်ဖြစ်ပါပြီ။တပည့်ကြလား။နောက်နှလုံးသွင်းမှန်တဲ့မင်းနဲ့ကြည့်လိုက်တဲ့အခါကျတော့တခါတဲ့ခန္ဓာကိုယ်ကြီးမလိုချင်တဲ့ညာရောက်ခြင်းကြောင့်မလိုချင်တဲ့မင်းနဲ့မြင်လိုက်တဲ့အခါကျတော့မလိုချင်လို့ကိုပျောက်ဖြစ်သွား။တပည့်ကြ။မလိုချင်လို့ဘာဖြစ်သွား။ပျောက်သွားတဲ့အခါကျတော့ပျောက်တာပါသစ္စာ။ပျောက်တာပါသစ္စာရော။ပြောက်သွားတာကလေပြောက်သွားတာကဒုက္ခသစ္စာပေါ့ကွာသဘောကျလားကိုရှိတယ်မယ်ဒီတခါတည်းတုံကြီးမိရှို့လိုက်လို့ပြောက်သွားတာဒုက္ခသစ္စာအဲ့တော့ပြောက်သွားတော့ကိုအာတို့ပါဖြင့်ဒုက္ခဟူသည်မရှိဘူးဆိုပြီးတခါလာအဲ့ဒီဒုက္ခမရှိတာကိုနောက်ကမဉဏ်ကမသိဘူးလားအဲ့ဒီအသိခံရတာကမှနေရတာသစ္စာရှင်းမလားရှင်းပါပါအဲပြောက်သွားတာကတော့ပြန်ဒုက္ခသစ္စာပဲ။နောက်အသိခံရတာကနိရောဓသစ္စာဆိုတော့ဒကာရမတို့ဒီကရှိဖြင့်ခမားတို့ရွာ3ရက်3မြို့3ပေါ့ဗျာ။အရေးရှိလက်တို့ပြီးပူဇော်ရှာပြောချဒီဟောရဲဥက္ကမောင်ကုန်းဖြုတ်ဖြုတ်ထက်ဘူးလား။မဖြုတ်တယ်လို့ရှိရင်ဖြင့်ဩကိုယ့်ကိုယ်ကိုမီးလောင်သိခြင်းလို့ဒီလိုလည်းရမရ။တချို့ဒကာရမတွေကတားတဲ့တွေ့တော့သာမီးလောင်တယ်သမီးတဲ့တွေ့တော့မိမိတော့ကိုယ့်အတွက်ရှင်းရင်တော့ရေးတွေ့ပြန်တော့ကိုယ့်ကိုယ်ကိုကြီးသူများလောင်နေမိကိုဒကာဓမ္မတွေမလောက်တော့ဘူးကိုယ့်ကိုယ်ကိုလောင်နေမိကြီးကျိုးဆက်တတ်တယ်ဆိုရင်ရောတပည့်ကြအဲ့ဒါနှစ်ခုပေါ်လက်တယ်ရင်ခင်ဗျားတို့ကကိုယ့်ကိုယ်မရှုမဲ့ဇက်ခင်းတော့မလို့ဆိုတော့သိနေပြီဘုန်းကြီးတို့ကနှစ်ခုပေါ်လက်တယ်ရင်ဘာလို့မလို့ထင်တော့ခင်ကိုယ့်ကိုယ်မရှုဘူးဖြစ်မှဖြစ်ရလေခင်ဗျားတို့သူကစားမျိုးလားဗျဟုတ်လား
ဥပါဒါဆိုလို့ရှိရင်တော့ညာမရှိပါရင်းပြီဗလားအမဒါမတရားတော်မရဆိုရတယ်ဆိုတော့တော့အတူမျိုးอ่ะဟေးနိဗ္ဗာန်ရောက်တဲ့မျိုးဥပါဒါမျိုးမဟုတ်ဘူးกว่าတခါလဲဆိုရင်တခုပဲလဲတဲ့ကိုယ့်ကိုယ်မရှိတဲ့လုံမလုံးနဲ့ရင်းပြီဗလားဒါနောင်ပြောတာလားအမှန်ပြောတာလားမှန်ပါပါအဲတခုပဲလဲတင်လို့ရှိရင်ဒီကရှိကိုယ့်မျိုးကိုပြန်ပြီးတခါလဲငဲ့ပါဦးမှန်ပါပါတို့ကဖရာမျိုးกว่าတပတ်ကြဗလားဥပါဒါမျိုးမဟုတ်ဘူးกว่าလောက်ပါတရားဓမ္မတို့ရဲတင်းနဲ့မလို့ရဘူးလားအဲ့ဒါခင်ဗျားတို့ကဖော်များရှာလိုက်သေးတယ်။အော်ကလေးတွေအိတ်လိုက်ကြတာဘာမှမတွေ့တတ်ရှာဘူး။သူကမင်းမရှိတာသေးပဲဘူး။ရိပ်နေဗလား။ကိုကကိုကတော့ပြန်ကွန်စင်တောင်းကိုကကိုမင်းရှိနေပြီကလေးတွေအိတ်တာအင်းကိုနဲ့အတူတမမတိုင်မက်တွေကအရင်အိတ်သွားလို့ရှိနေဥက္ကမောင်ကျေနပ်ကြလား။မကျေနပ်ဘူး။ဘာဖြစ်လို့ဒုက္ခအစံမျိုးတွေထွက်သွားလို့လား။ရင်းမိကလားအတော်မဆိုးဘူးလားတပေါ်ကြဗလားဒီကရှိဒါပြင်ဒကာရမတို့ဘာလို့ကြမှာတော့ဗျကိုကိုမီးရှို့တဲ့ခိုင်းပဲဝင်မလားမီးသိမ့်တဲ့ခိုင်းဝင်မလားမီးသိမ့်တဲ့ခိုင်းဝင်ပါဗျာတပေါ်ကြနော်အမီးသိမ့်တဲ့ခိုင်းဝင်လို့ရှင်သစ္စာတရားနာခန္ဓာကိုယ်ကြီးအဆေးချအောင်လုပ်တပေါ်ကြအဆေးချပြီးကာလမညံတဲ့ဒီခန္ဓာကိုယ်ဒုက္ခသိမ့်အောင်လုပ်ပလိုက်ဥက္ကမောင်ရမပြီးဘူးလားအဲ့ဒီတော့ပြီးသွားတဲ့နေ့ဟာဒဂရမတို့ပေရဂောပရိသပါဠိတော်မှာသေသေးချာချာလာတယ်မှန်ပါပါသေသေးချာချာလာတယ်နော်မှန်ပါပါ gain ဒါဖြင့်ဒါဘယ်အချိန်တုန်းလို့မျိုးဖို့လောလာတယ်တဲ့ပေရဂောပရိသရှင်နန္ဒာကအခုဒီနှစ်ခုဟာလောက်တော့လောက်ရတာမှာဘယ်အချိန်များလောက်ရမှာတော့ဆိုတော့ဒဂရမတွေတဲ့ဘုရားလက်ထက်ကကြည့်ပါတဲ့ဒဂရမတို့ဟိုဟေမာတို့ဘုံခွန်ဆင်းဘဝနေပြီးသတ္တဂိရိတို့ဟိမဝတ္တတို့ကဟဲ့ခင်ဓမ္မဆရာဟောနေလို့ဟိမာရတိုက်ပေါ်မှာသူတို့နှစ်ယောက်သွားပြီးတဲ့ကောင်းငင်မဆုံးပြီးသစ္စာတရားတွေမပြောကြဘူးလားမှန်ပါပါအဲ့ဒီပြောတော့သစ္စာတရားသူမနာရဘူးမှန်ပါအဲ့ဒီမှာခန္ဓာကိုယ်မှာသူဘုံဘဝနေပြီးဘုံခွန်ဆင်းကနေပြီးသူခန္ဓာကိုယ်ပြန်ပြီးနှလုံးသွင်းလိုက်မှန်ပါအဲ့တော့မိမတဲမှာဒကာရမတို့သူအရင်ဆုံးသောတာပန်တည်တယ်ဆိုတော့သိကြလားသိကြပါဘူးကဲဟိုနှစ်ယောက်ကဘာအကြောင်းပြောနေအဲသူကနှလုံးသွင်းလိုက်တာကလည်းခန္ဓာကိုယ်ပဲနှလုံးသွင်းလိုက်ဘူးကဲသစ္စာတရားနာပြီးတိုက်ဘုံ90ဘဝနေခန္ဓာနှလုံးသွင်းလိုက်တာနဲ့ခေမာတို့တခါတည်းကိစ္စပြီးသွားခရားနဲ့တောင်မတွေ့ဘူးဥက္ကမောင်တွေ့သေးလားမတွေ့ပါဘူးတွေ့ကြပါလားအဲ့တော့ခင်ဗျားတို့ကခရားနဲ့တွေ့ဖို့တလောက်ရေးမရှိဘူးသစ္စာနဲ့တွေ့ဖို့ကအရေးကြီးတာတပည့်ကြလားကြပါဘူးဥက္ကမောင်ဘာအရေးကြီးသစ္စာနဲ့တွေ့ဖို့အရေးကြီးတာဖယားနဲ့တွေ့ရရင်ကြည့်ပါဦးဥပကကြီးဖယားနဲ့တွေ့တာသူဆန်နဲ့မတွေ့လို့ဟုံးချောက်ကြလို့ဆာဝါနဲ့အိမ်အောင်ကြလို့မနေမောင်းထုတ်လို့ဟမ်မှန်ပါပါဗျာမြင်ပြီလားဖယားနဲ့တော့မတွေ့ဘူးလားတွေ့ရလားဖယားနဲ့လည်းတွေ့သူဆန်နဲ့ကတွေ့ရလားအဲသူဆန်နဲ့မတွေ့တာဒကာရမတွေချောက်ကြလိုက်တဲ့ဟိုအမဲတမ်းသွားဖြစ်နေတယ်မှန်ပါပါမြင်ပြီလားဘာဖြစ်ဘာနဲ့မတွေ့ရလဲသူဆန်နဲ့အဲဖယားနဲ့တော့တွေ့ပါလားအမတူချင်းဆိုတွေ့တာပေါ့ပြန်ဆွေးကြည့်တဲ့ဥလိုက်သေးမှန်ပါဥက္ကမောင်သူပြင်ဆဲကင်နဲ့သူနဲ့ဘယ်သူကဥတို့သူပါပါဘုရားနဲ့တွေ့တာဘာပြောလဲသူဒီကြက်တမ်းမွန်ရတဲ့တုံးဆိုတာကအဖြစ်မထွက်သေးဘူးလားသူပါပါအဲဘုရားနဲ့တွေ့ညာတယ်လေသစ္စာနဲ့မတွေ့ဘူးရှင်းမလားဘာနဲ့မတွေ့တာလဲကဲခင်ဗျားတို့ကသစ္စာနဲ့တွေ့ပြီမဟုတ်လားသစ္စာနဲ့တွေ့တော့ခန္ဓာကိုယ်လှည့်ရုံပဲရှိတော့သစ္စာခန္ဓာလှည့်လိုက်လို့ရှင်ကိစ္စမပြေးဘူးလားအဲ့ဒီဒီမှာဘုရားခင်ကရုဏာကြီးကလည်းထောက်ခံရပေးတယ်ဥက္ကမောင်ကြီးအကျင့်ပုဂ္ဂိုလ်ဟာတဲ့သစ္စာတရားမနာဘူးသစ္စာတရားရဲ့အဓိပ္ပာယ်လဲသူမသိတော့ဘူးဆိုရင်ဖြင့်ဘယ်တော့မှနှောင်းကွမြတ်တော့မှမဟုတ်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်နိဗ္ဗာန်ရလိမ့်မယ်တော့ငါဘယ်တော့မှမဟုတ်ပါဘူးကွာဟောဆွဲချလိုက်ပြီသစ္စာတရားမနာဘဲပုဂ္ဂိုလ်သူသစ္စာတရားကိုမနာဘူးတော့နှလုံးသွင်းကမှန်ပါဦးမလားမှန်ပါဘူးအဲ့ဒီလိုပုဂ္ဂိုလ်ဘယ်တော့နိဗ္ဗာန်ရလိမ့်မယ်တော့ငါဘယ်တော့မှမဟုတ်ဘူးကွာသိကြပါလားသိပါပါအကျင့်ပုဂ္ဂိုလ်ကြီးကွာတဲ့သစ္စာတရားနာရတယ်နှလုံးသွင်းကလည်းမှန်တယ်အဲ့ဒီပုဂ္ဂိုလ်ကြတော့ဩသူတော်ဖြင့်နိဗ္ဗာန်သိကြပြီလို့ငံဟောတယ်ကွာရိမ့်မိပလားသိပါပါဥက္ကမဘယ်လောက်ရေးကြည့်မှန်ပါပါတရားဓမ္မတို့ဟိမာနဲ့ပဲသိကြပြီမဟုတ်လားသိပါပါဘုရားနဲ့တွေ့ရလားဘုရားဘုရားပြင်ဆွေးကြီးတွေဟောတော့မရှိသေးသူရှိမလာနိုင်သေးပါဘူးလာမှလည်းမဟုတ်ပါဘူးလာမှာလည်းမဟုတ်ဘူးနတ်နှစ်ယောက်ကပေါ်မှာစကားပြောတာသူကြားတာရှိတယ်ပါဘုရားမှန်ပါဗျာနတ်နှစ်ယောက်ကဘယ်သက်ရှာဘယ်သက်ရှာဘုရားဟောနေတယ်ကွမင်းမလာလို့ငါလာချူတာအစရသတ္တဂိရိနဲ့ဟေမဝတ္တဟေမဝတ္တတို့ကသစ္စာစကားပြောနေကြတယ်သူဘုံထက်ကနေပြီးတော့မှန်ပါဗျာသူကအဲ့ဒါမကြားဘူးလားအဲ့ဒါသစ္စာတရားနာတာပဲမှန်ပါဗျာနောက်ခန္ဓာကိုယ်သူနှလုံးလှည့်ပြီးကြည့်လိုက်တော့
နှလုံးသားကမှန်သွားဘူးလားဟုတ်နောက်တော့ကိလေသာဆစ်ချောင်းနေပြီနောက်တည်းနှလုံးဣဇ္ဇတနှလုံးသွင်းလိုက်တော့တခါရခန္ဓာကြီးကမိရှို့သလိုဟုတ်လားအဲမမင်းနဲ့ရှို့ပြလိုက်တော့ဥက္ကမောခန္ဓာပြောက်ပြီခန္ဓာပြောက်တော့ဘုံဘော်တွေမိမတွေကသောတာပန်တည်တာသူယင်မကြဘူးလားတပည့်ကြအဲ့တော့ခင်ဗျားတို့ဘာနဲ့တွေ့လို့အဲဘယ်လိုနှလုံးသွင်းလိုက်လို့ဘုရားနဲ့လည်းမတွေ့ရှာပဲနဲ့ဟိမမှာဘာဖြစ်သွားတယ်ဆိုတဲ့အဓိပ္ပာယ်ရှင်းလင်းသွားတာရှင်းပါတယ်ဗျာမရှင်းသေးဘူးလားရှင်းပါတယ်ဘယ်လိုငယ်ရှင်းလို့ရှင်းဖို့ပြောကြစမ်းပါဦးသစ္စာတရားရှင်းပါဗျာအဲခန္ဓာဣဇရခန္ဓာလည်းနှလုံးသွင်းလိုက်နှလုံးသွင်းလိုက်တော့ဘယ်သူနဲ့မှမတွေ့ခင်ကသူ့သတ္တဗန်တည်နေတယ်ရှင်းပါဗျာတရားဓမ္မတို့အမတန်ပန့်တဲ့တရားဆိုတာအကိုအကကလည်းဥက္ကမောင်းလုံလောက်ပြီဗျာရှင်းပါဗျာသစ္စာတရားနာတော့ကလည်းကိစ္စဆေးချောက်တယ်ဆိုတော့ဘာမှပြောစရာမရှိဘူးမှန်ပါဘူး။ဩော်ဒါဒုက္ခသစ္စာကြီးပါလားသာ။ဥရတော်တရားသစ္စာကိုမြတ်ရှုတော်နှုံးသွင်းကြည့်စမ်းပါ။မှန်ပါဘူး။ဒီအချိန်မှာဒုက္ခသစ္စာကြီးပါလို့သာဆုံးဖြတ်ချက်ချနေတဲ့အချိန်မှာဘယ်ရင်းမှာကိစ္စမလာဘူး။မှန်ပါဘူး။လာပါ့မလား။မှန်ပါဘူး။ကိစ္စမလာတဲ့ကမမင်းနဲ့မင်းနဲ့အမှန်ကန်ဩော်ဒုက္ခသစ္စာဆုံးဖြတ်ချက်ချဖို့မလိုသေးဘူးလားဗျ။မှန်ပါဘူး။အလွယ်ချင်းတဲ့ပြန်နေတဲ့ဆုံးဖြတ်ချက်လည်းအမှန်ကြရပရိညာနဲ့ပိုင်းခြားချိုက်တဲ့ဒုက္ခသစ္စာပြောက်ထွက်သွားတာပဲ။မှန်ပါဘူး။တရားရင်းနေရာတဲ့ဆရာဘွားနဲ့ပြောလာဘူးလားဟုတ်ပါဘူး။ gain ဒါဖြင့်တရားဓမ္မတို့အရေးကြီးတဲ့ချက်နှစ်ချက်ရိပ်မိကြ။ရိပ်မိပါဘူး။ဘာပါလိမ့်မလဲ။ဟောဒါဖြင့်ဒါကိစ္စပြီးတယ်လို့ဒါကိစ္စပြီးတယ်လို့ဆိုတော့တရားဓမ္မတို့ခင်ဗျားတို့ဘုက္ကံပါရမီဒီဆရာကောင်းသမားကောင်းနဲ့တွေ့ရတော့ကျုံကဆုံးရတဲ့အရေးကြီးတဲ့ချက်ကြီးကိုလည်းအရေးကြီးတယ်လို့တွေ့ရတော့အော်တော်တော်ထူးတယ်ဆိုတာကိုအကြောင်းတော့ကိုသိကြတော့မှန်ပါဗျာတော်တော့ကိုထူးတယ်မထူးဘူးလားဓမ္မအမတန်ထူးပါတယ်တဲ့သက်တေသာရကနဲ့လည်းဥက္ကမောင်လုံလောက်ပါတယ်မှန်ပါဗျာခရရလည်းထောက်ခံချက်ပေးလိုက်တာသစ္စာတရားမနာဘဲနဲ့ကိလေသာ၆ခန်းနဲ့လို့မရှိဘူးကွာနှလုံးသားမှာမှန်ပဲနဲ့လေခန္ဓာကိုယ်ကြီးပျောက်တဲ့နိဗ္ဗာန်ကိုရောက်လိမ့်မယ်လို့ငါဖျံမဟုတ်ဘူးမှန်ပါဗျာတပည့်ကြပါဗျာအဲ့ဒါသစ္စာတရားလည်းနာတဲ့ပုဂ္ဂိုလ်မှန်ခဲ့လို့ရှိရင်ကိလေသာဆေးချောက်တော့ကွာနောက်ဣဇ္ဇဒခန္ဓာကြီးနှောင်းနဲ့မှန်လိုက်တဲ့အခါကျတော့နှောင်းနဲ့မှန်ဆိုတာကအနိစ္စကိုအနိစ္စနဲ့နှုံးသွင်းမှန်တာပဲမှန်ပါဘူးဒုက္ခကိုဒုက္ခနဲ့နှုံးသွင်းမှန်ပါဘူးအနတ္တအနတ္တနဲ့နှုံးသွင်းမှန်ပါဘူးအဲအတုပါကိုအတုပါနဲ့နှုံးသွင်းမှန်ပါဘူးဒုက္ခသစ္စာကိုဒုက္ခသစ္စာနဲ့နှုံးသွင်းမှန်ပါဘူးနှလုံးနဲ့မှန်သွားလို့ရှိရင်ဥက္ကမောင်ပြီးတာပဲတဲ့ရှင်းမလားရှင်းပါတယ်။ကောင်းပြီ။ဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေမှာဩသစ္စာတရားကိုနာအတွင်းဣဇ္ဇတနာပြီးဒီကလားဣဇ္ဇတနှလုံးသွင်းလို့ရှင်းဖြင့်မက်ဖို့မရဘူးလို့ငါဖျားမောဘူးဆိုရလေထောက်ကညာပေးထားတဲ့အတွက်ဥပမာဥပေးရတယ်ကွာရှင်းလင်းပြီးဒီကလားပြရတဲ့အတွက်လားငါတို့ဖြင့်ဒီဘုရားမက်မှရပါမလားကိစ္စမှာပြီးပါမလားဆရာသမားရှိတဲ့ကြီးညိုလေးစားတဲ့တရားတွေလည်းနေ့တိုင်းနာကြတယ်ဖင်းနေများဖြစ်နေတဲ့ုံလို့မတွေးပါနဲ့။ပါပါ။ဘာမှအထုတော့မယ်ဆိုသစ္စာနဲ့ခန္ဓာကိုနှုံးသွင်းကြည့်လိုက်ပါ။ပါပါ။ဟောဒါရီအခုပေါ်လာဒုက္ခသစ္စာဘုရောဒါရီဒုက္ခသစ္စာပဲ။တန်ခိတ္တနာပြည့်စုံပါတဲ့နဲ့ခန္ဓာပြီးဒုက္ခသစ္စာဆိုတဲ့အတိုင်းဒုက္ခသစ္စာမှတော့ဘာမှရှိဘူးဆိုတာလေးကိုယ့်ကိုနှုံးသွင်းပြီးတော့မှတခါလဲညာနဲ့ခန္ဓာကိုစိုက်ကြည့်ပေါ်လာဒုက္ခသစ္စာဖြစ်အောင်လှုပ်လိုက်။ပါပါ။ရှင်းမလား။ပေါ်လာဒုက္ခသစ္စာအောင်လှုပ်လိုက်တဲ့အခါကျတော့ငကိုကကိုနာထားတဲ့တရားလေးကလည်းနားတဲ့ကမပြောက်သေးဘူး။နှလုံးသွင်းကလည်းမှန်သွားပြန်တော့ဥက္ကမောင်ကိစ္စပြီးတယ်။ဒါကြောင့်ဘုန်းကြီးအရင်တုန်းကဒီဓမ္မတွေရောအားလုံးဓမ္မတွေသင်ထားတယ်။ဘုန်းကြီးတရားဟောတဲ့အခါကျလို့ရှင်များတို့ရိုးရိုးမနာကြပါနဲ့လို့သတိပေးလိုက်။မှန်ပါပါဗျာ။နာကဘုန်းကြီးပြောတဲ့တရားကိုနာပါ။ညာကခန္ဓာကိုလှည့်ပါ။မပြောဘူးလား။နာပါဗျာ။တရားနာတရားနာသစ္စာတရားကိုသစ္စာနဲ့ညာပဲလေရအဲ့ဒါဒီတိုင်းအလုတ်လုတ်ပါဆိုတော့ဒီပါဠိတော်ကထောက်ခံတာပဲဥက္ကမောင်ရေးမိဗလားဒီပါဠိတော်ကတာဝကပါရမီဖြစ်ဖို့ရတာဝကဖြစ်ဖို့ရအရိယတာဝကဖြစ်ဖို့ရကွာတဲ့နှလုံးနဲ့မှန်ပြီးဒီကလားသစ္စာတရားကိုနာပြီးဒီကလားနှလုံးနဲ့မှန်ရင်ကိစ္စပြီးတာပဲဆိုတော့နာရတာသစ္စာတရားနာပေါ့ဗျာနှလုံးသွင်းတာခန္ဓာကိုယ်ထဲမှာဖြစ်ပြက်နှလုံးသွင်းလိုက်လို့ရှိရင်ဖြင့်ဒါဒုက္ခသစ္စာဆိုတာသိချာမသိရဘူးလားအဲဒုက္ခတော့သိတဲ့အခါကျတော့အားလုံးတရားဓမ္မတွေကိစ္စပြီးပြီဘူးလားပြီးပါဘူးဒါကြောင့်တရားနာတဲ့အခါနဲ့ဒီနည်းနဲ့နာကြဆိုတာစိုးကြီးကလည်းသင်ထားပါတယ်မှန်ပါဘူးဥက္ကမောင်သင်ထားရမလားမှန်ပါဘူးနာရပါတော့နာပါဘူးနာဘုန်းကြီးဟောတဲ့တရားကိုနာပါမှန်ပါဘူးညာကခန္ဓာအဲညာခန္ဓာကိုလှည့်ပါဆိုတဲ့ဥစ္စာယောနိကမနိတိကာရကိုထောင်းနေတာမှန်ပါဘူး
နှလုံးသားမှန်ပါနှလုံးသားမှန်အောင်လို့ဒကာရမတွေသေချာစွာပြောနေတယ်ဆိုတာပေါ်လာကြပေါ်ပါဘူး။ဒါကြောင့်ဒီကဖြင့်ဘုန်းကြီးတို့ဒကာရမတွေမှာဒီနေ့ဒေမညာပြောက်တာရေးမရှိဘူးဒါမှပြောက်စီနဲ့ဆိုတာဒါသိရဆဲရတော့မယ်ပေါ်ပါဘူး။ပြောက်မှာဆိုရင်တယောက်ပြောက်မေးပါတော့သေချာမရရအောင်နော်။အပါဘုန်းကြီးဒီနေ့ဘာရေးကြီးပြောပါလိမ့်မလို့ဆိုတာဥက္ကမောင်းတာပြောက်မှာစိုးရမစိုးရဘူးလားသူပြောက်တဲ့ချိန်ကရှာပြီးကြလားခင်ဗျားတို့ခန္ဓာကိုယ်ထဲမှာကိလေသာဝင်ပေါ့လို့ဆိုဝင်ပါလေခင်ဗျာအစိုးရထူးကုန်ပြီဝင်ပါလေခင်ဗျာဘယ်နည်းနဲ့မှမမီးနဲ့ရှို့လို့လဲမရတော့ဘူးငရဲမီးရှို့တာခံနိုင်ရတယ်ဆိုတာမှတ်ပြီတော့ဝင်ပါခင်ဗျာဥက္ကမရိပ်ပြီဗလားမမီးရှို့တော့မရပါငရဲမီးရှို့ပဲမရပါငရဲမီးရှို့ပဲခံရတော့မယ်ဆိုတော့သေချာဗလားဒါဖြင့်ကာရမတို့နှလုံးသည်ဒီတောက်ကပါရမီဉာဏ်ပြည့်ဖို့နိဗ္ဗာန်ရောက်ဖို့ကိုတင့်နံပါတ်ကဘာတယ်တော့နိဗ္ဗာန်ပါကအဲနာရက်သစ္စာတရားကိုဣဇရတန်တန်နဲ့မှာတခါတည်းနာရနဲ့တူအောင်စိုက်သွားအောင်ငုံသွင်းလိုက်နှလုံးသွင်းနေတဲ့ဗျိုင်းနဲ့ထဲဒကာရမအစေးလျှောက်တုံမီးရှို့ရတဲ့အတွက်ခန္ဓာပြောက်တယ်ကိလေသာအစေးလျှောက်တုံကိုမမီးနဲ့ရှို့ရတဲ့အတွက်ခန္ဓာပြောက်တယ်ဆိုတာသဘောကျပါဘုရားနေရာကြလိုက်တာဥက္ကမောင်ကြီးအမှန်နေရာကြပါတယ်ဒကာရမအမှန်နေရာကြပါတယ်ဒါဖြင့်ဘယ်အချိန်လုံးလို့မေးတဲ့ခါကြလို့ရှင်ဖြင့်ဘုန်းကြီးရနေတိုင်းမသစ္စာမပါတဲ့နေ့တယ်ရှိရလားရှိပါဘုရားသစ္စာပါတာကြီးပဲနော်အဲ့ဒါသစ္စာပါတာကိုသစ္စာနာတော့မယ်အော်ခန္ဓာကိုယ်ထဲမှာဘုန်းကြီးကဒါဘယ်ဝိညာဉ်နဲ့ခန္ဓာဟောနေလဲဘယ်ဝေဒနာခန္ဓာဟောနေတယ်အဲ့ဒါလေးတွေကိုခင်ဗျားတို့ကဖြစ်ပြတဲ့ဒုက္ခသစ္စာပဲလို့သာမှန်မှန်လုံးသွင်းလိုက်လို့ရှိရင်ဒီတရားပဲဆုံးသောတာပန်တရားယာအနာဂံယာနာဖြစ်တာကြီးပဲမှန်ပါဘူးမဖြစ်မရှိပါဘူးတဲ့ပါဠိတော်မှာလည်းဥက္ကမောင်ဒီတိုင်းလားမှန်ပါဗျာရိမ့်မကြတာမှန်ပါဗျာဒါဖြင့်ဒီတဲ့ဒကာရမတို့ကျင်းတာလည်းမလို့တော့ပါဘူးဒီတဲ့ကျင်းတာမရှိသေးလားမရှိတော့ဘူးဆိုတဲ့ဥစ္စာအထူးသဖြင့်သိကြပါတယ်ကဲဒါဖြင့်ဒကာရမတို့တန်ត្រာရှိခဲ့တဲ့လက်တဲ့ဖြင့်ဥက္ကမောင်ကောင်းကောင်းပေါ်ပေါ်မှန်ပါဗျာပေါ်ပြီးပေါ်ပြီးဒကာရမတို့သစ္စာတရားလည်းမနာဘူးဟိမှန်ပါဗျာဣဇ္ဇတလည်းနှလုံးသွင်းမှုဟိအော်ဒီနှစ်ခုတို့အချော်ကြီးချော်ပြီးကြတာတကယ်လက်နဲ့ကောင်းကိုပဲတခါမှမရဘူးလို့အပြောက်ကြီးပြောက်လို့အနစ်နာချင်းနစ်နာခဲ့ရတယ်ဆိုတော့ကိုမြတ်ဆိုရင်ရိတ်မိရောပေါ့ရိတ်ပါဗျာရိတ်မိဗလားရိတ်မိတာပြောက်တာဘာမှရေးမကြည့်ပါနဲ့မှန်ပါဗျာဒီလူရင်းနှစ်ခုပြောက်သွားမှာဥခင်မောင်ရေးရေးကြည့်ထားစမ်းပါမှန်ပါဗျာပေါ်ကြဗလားမှန်ပါဗျာဒါပြန်ခဏကဟေမာပြေနှက်ဗလားပြေနှက်ပါဗျာအင်းတတကြီးရင်းဟေမဝဒတို့ကသူဘုံမော်လာဟောတာလားသူတို့ကသူတို့စကားပြောနေတာလားသူတို့ကပြောတာအဲ့ဒါသူကနေပြီးသစ္စာတရားနားနေတာလားအောက်ကသစ္စာတရားနားနေရတော့သူကခိုးနေရလည်းမဟုတ်ပါဘူးသူတိုက်ဆိုင်လို့သူတို့ကသူတို့ပြောလို့ကိုကကြားတာရှိတယ်ပါဗျာအဲ့ဒီအချိန်မှာသူဒီဘုံခေါင်းဆင်းပေါ်မှာဥက္ကမောင်ခန္ဓာလှဲ့လိုက်တယ်ခန္ဓာနှောင်းသမအောင်မလှဲ့ရဘူးလားလှဲ့လိုက်တာဟေမာပါဖြစ်တယ်လို့ဟိုအဲ့ဒီတော့သူ့တဲ့ဥတဲ့လူများရှိသေးတယ်လားရှိပါဘူးဗျာ gain ဓမ္မတို့ဒါဘာပါရမီနဲ့ဘာများလုတ်သေးသလုံးမေးလို့ရှိရင်ဘာမလို့ခုကုသစ္စာတရားနာပဲခုနှလုံးသွင်းတက်ရတာပဲအခုနှလုံးသွင်းတက်ရတဲ့အခုဘုံကွန်ဆန့်ပေါ်မှာအခုကိုယ်ရဲ့ပဲလေးပါးတကားပဲသောတာပန်ဖြစ်တာပဲမှန်ပါဗျာသိကြပါလားသိပါပါဗျာဒါဘာများလုတ်သေးသလဲမှန်ပါဗျာဒါဖြင့်ဒကာရမတို့ဒီနေ့ချက်အတော်မိတယ်ဆိုတာတော့သိကြပါလားသိပါပါအဲ့တော့ပေတကောပရိသပါဠိတော်ကလည်းဥက္ကမောင်ဒီတိုင်းလားမှန်ပါပါခရီးကထောက်ခံရပေးလိုက်တဲ့ကအစေးရှိတဲ့သစ်တုံမီးရှို့ခြင်းတော့ရှို့တနေလုံးရှို့မရဘူးကွာမှန်ပါပါမရဘူးလားမှန်ပါအစေးနဲ့ချောင်းအောင်လုပ်ပြီးမှမီးရှို့ခဲ့တယ်ရှိတော့တဲ့မီးရှို့ခြင်းနဲ့မီးရှို့ခြင်းအကြောင်းမှန်တယ်လို့မဆိုရဘူးလား6တာမီးရှို့ရင်မီးရှို့ရင်လောင်းပါပဲမလျှောက်တာမီးရှို့နေရင်တော့မလောင်းပါဘူးအဲ့ဒီတိုင်းပဲတဲ့မင်းတို့ဒီသစ္စာတရားနာရမှာကိလေသာအစေးက6ပါတကွာတပည့်ကြသစ္စာတရားနာရမှာကိလေသာပါနိမုတ်ခန္ဓာကိုယ်ထဲမှာတခါတည်းကိလေသာတွေကပြန့်နှံ့ပြီးဒီကလာမျက်လုံးငယ်ကိလေသာပေါ်လိုက်နားရင်ကိုအဲကိလေသာတွေကကိုယ်ပေါ်မှာကိုယ်ပေါ်မှာအခုပေါ်လာတာပဲကိုယ်ပေါ်မှာပဲကိလေသာတွေဟိုနေရာနှွေးတယ်ဆိုဟိုနေရာတဏှာပေါ်တာပဲအဲဒီနေရာအေးပြန်အေးကျတယ်လို့အေးတဲ့နေရာတဏှာပေါ်တော့ဗဇက်ကလည်းတော့ကြဟိုဟာဆက်ရှင်တရားဆက်ရှင်ဗဇက်ပေါ်တဲ့တဏှာတွေကလာလိုက်ညလုံးတွေကလည်းဟိုဟာကြီးကောင်းတဲ့တရားခင်တဲ့ဆက်ရှိတဲ့နားထဲမှာလည်းကိလေသာဆေးတွေကအပြဏခန္ဓာကိုယ်တုံးလုံးမှာလျှောက်ရှိမရှိဘူးလားအဲဒီအဆေးတွေကဘယ်တော့မှမချောက်တာကိုအကုန်လုံးဒုက္ခသစ္စာအော်တန်ခိတ္တိနာပြစ္စုပါဒနိုင်ခန္ဓာပြီးဒုက္ခသစ္စာလို့
ဆိုလိုက်တော့မှအစေးတွေကဘာဖြစ်ကုန်။အင်းဘယ်နေရာကြံသေး။အဲ့ဒီမရောက်တဲ့မကြံတဲ့အချိန်ကျမှခင်ဗျားတို့ကဝိပဿနာလုပ်နေနှလုံးသွင်းပြီးခန္ဓာကိုယ်အတွင်းကိုနှလုံးသွင်းလိုက်။သစ္စာတနှလုံးသွင်းလိုက်တဲ့အချိန်ကျတော့မှဩဒုက္ခသစ္စာတကယ်ဒုက္ခရှိရေမျောဘူးဆိုပြီးဆုံးဖြတ်ချက်ချလိုက်တော့မှဒုက္ခတွေချုပ်ပြီးခန္ဓာပြောက်ခဲ့။ခန္ဓာပြောက်တာဘာသစ္စာ။အဲပြောက်တဲ့ခန္ဓာကဒုက္ခသစ္စာ။ပြောက်လို့စားထိုးလာတာ။နိရောဓသစ္စာဆိုတာသိကြပါလား။ဩော်ဒါဖြင့်ဘယ်နဲ့ကြောင့်ပြောက်လွယ်ပါလိမ့်မလို့ဆိုတော့အစေးမရှိတဲ့ခန္ဓာသစ်တုံးဖြစ်လို့မိရှုလို့လွယ်တယ်။ရိမ့်မိဗလား။ဒါဖြင့်ဒကာရမတို့နှလုံးနဲ့ဒီနည်းညာဟောတယ်။တစ်လုံးကပါပါလိမ့်။သစ္စာနောက်တစ်လုံးကပါပါလေဒါဆိုရင်နိဗ္ဗာန်ရပြီသောတာပန်သရဂနာကံရဏဖြစ်ပြီဆိုတော့သိကြပါလားဒီနှလုံးကတော့ဖြောက်ပြင်တော်ပါမှာဒါလေးလေးစားစားသိင်းစားမယ်သိင်းစီရမယ်ပြည့်စည်ဆိုတော့ရှင်းလင်းမလားကဲဒါရင်ဒီနေ့ဒီရင်တော်ကြစို့